দিনে বদলা দিবে এবং ဘုရားရှင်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 ဘု
dari Yesus sebenarnya. Ada modalnya saya mau alam itu. Ya apa kau di India kami yang akan dengan ဒီကတည်းကဒါပဲတော့လိုတဲ့အချိန်မှာ
ူပဒါကမျိုးကုန်နေတာမျိုးနေတယ်။ဘာလို့ကြီးလို့ဆိုရှင်ဘုရားတဲ့ဒီကလေးဖြစ်ပါဘာသာတရားမျိုးမျိုးဟောကြားနေတဲ့ဘာသာဆိုင်ဆရာကြီးတွေဟာသူတို့ကိုသူတို့အဝိဓိတ္တဉာဏ်ရှင်လို့ဆိုပြီးတော့ကြောင်းကြားနေကြပါလေ။ဝေါခံပြောကြားနေကြပါလေ။သူတို့ပြောကြားတဲ့အတိုင်းဟုတ်တယ်လားမဟုတ်ဘူးလားဘုရားလို့ပြီးတော့မြတ်စွာဘုရားကသူဘဒ္ဒဓာရီပေးမိတဲ့အချိန်ရှိဘူးတဲ့။အရှင်ရှင်ပြောလိုက်တယ်မဂ္ဂင်ရှင်ပါအခြေတရားမပါတဲ့သာသနာသည်အဲဒီသာသနာမှာပထမသဗ္ဗနာလို့ခေါ်တဲ့တောတ္တဝါဘုဟုဆိုတာလည်းမရှိနိုင်ဘူး။ဒုတိယသဗ္ဗနာလို့ခေါ်တဲ့ဘုဟုဆိုတာတတိယသဗ္ဗသုခာမုတ်ဘုရားတတိယသဗ္ဗသုခာညာတာဘုရားအဲဒီဒီမှာဒီတရားကိုဟောကြားတဲ့သာသနာသာသနာအစစ်မဟုတ်ဘူး။မြတ်စွာဘုရားကဒီလိုဟောခဲ့တယ်နော်။ဒီဘက်ကရှင်ရှင်ပြောတဲ့အထဲမှာသူရေကိုရိဘွားတဲ့သူ့ကိုမြတ်စွာဘုရားအထဲပြီးတော့ပြောတယ်။အဲဒီအသေးချူရာဟောဒီ50တဲ့အားသက်တဲ့ဆလုတ်ကတော့တော်တော်ဆုံးသစ္စာပြာဖျားဖြစ်တဲ့ဗတ္တိနဲ့ဒေဇေတဲ့ဘာနဲ့ဘုရားရှင်ရဲ့ဖျားဖြစ်တဲ့ဘုရားသာသနာ့ရဲ့အခွန်ပေါ့ဒီစကားနဲ့အဲဒီသာသနာ့နဲ့အာသေဝိပဿနာတရားဟောကြားနိုင်တဲ့ပုဂ္ဂိုလ်တယောက်ဝင်ရှိတယ်ဆိုတော့နောက်ဒီဘက်ကလည်းကျေးဇူးတပါးနဲ့ပဲဟိုဆိုတာမရတဲ့ဘုဘဲမုံမေးတာနဲ့ဒီကောင်ကြီးနဲ့ဆက်ရှိတယ်။ဒီတည်းကြောင့်မလို့ဒီချက်ပါခြင်းတရားမှာသစ္စာလေးပါးတဲ့ဆက်ရှိတာဖြစ်တရားမှာဘုရားဟောကြားတော်မူတဲ့အနှစ်တရားချုပ်တရားဖြစ်တယ်။အဲ့ဒီအနှစ်ချုပ်တရားမှာပထမဆုံးတရားပါလေမြတ်စွာဘုရားဟောတယ်နောက်ဆုံးသုဘတာကြီးကိုရှင်းပြတဲ့အခါမှာလည်းဟောဒီလည်းရှင်းပါတယ်။အဲ့တော့ဘုရားဟောရင်ဟောတော့ဘုလိုရင်ရဲ့ပိဋကတ်သုံးပုံရဲ့အနှစ်ချုပ်ဆိုလို့ရှိရင်ဘယ်ကရှင်းပါ့မလဲ။ဟုတ်ပါဘူး။အဲ့ဒီမြေကရှင်းပါ့ကိုမထူထောင်ပဲနဲ့နိဗ္ဗာန်ကိုယူနိုင်တယ်ဆိုတာဘယ်မှမရှိဘူး။သူတရားစကားတွေဖွင့်ပြီးတော့ကျင့်နေကြတယ်ဆိုတာဘယ်ကရှင်းပါ့ကိုထူထောင်နေကြတာပဲ။ဟုတ်ပါဘူး။အောင်မြင်အောင်ထူနိုင်နေတော့ရပါပါပဲ။အောင်မြင်နေရင်တော့မရဘူးပေါ့။ဟုတ်ပါဘူး။ဒီချင်းဆိုတာအတိုင်းအတာတစ်ခုရှိတယ်။တိုင်းတာပြည့်အောင်ဒီချင်းပြည့်ပေသွားလို့ရှိရင်နိဗ္ဗာန်ရမှာဒီချင်းမပြည့်သေးဘူးဆိုလို့ရှိရင်တော့ဆက်ပြီးကြိုးစားဖို့အားရှိတာနော်သူစံချိန်စံညသတ်မှတ်ထားတဲ့အရင်ကိမပြည့်သေးဘူးဆိုရင်ဆက်ပြီးတော့ဖြည့်ခြင်းရမှာပဲအာဂဒသမားတွေလည်းဒီလိုပဲပေါ့လားအာဂဒသမားတွေဖြည့်ခြင်းရဲ့ exercise လုပ်နေရတယ်ဘလုံးသမားတွေလည်းအများအားဖြည့်ခြင်းနေရပြေးသမားတွေလည်းမြဲတမ်းခြင်းပြာဟုတ်ကဲ့မှန်ပါဗျာ။စာရင်းစာရင်းပြည်ပြည်ထိအောင်သူတို့စ조사နေကြမပြည့်ပြိုင်ဝဲဝင်လို့တော့မရဘူးเนาะမှန်ပါဗျာ။အဲ့ကတည်းကဘယ်ကရှင်ပါခြင်းတရားခြင်းနေကြဒီကောင်းကြီးဒီပေါင်းလောက်တယ်1500 90နဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ဆရာဒီနေ့ဒီပေါင်း1500 90နဲ့သစ္စာဘုရားပိနိဗ္ဗာန်ဆံသွားတာက1550နဲ့နှစ်ပိနိဗ္ဗာန်ဆံသွားတဲ့နှစ်ကိုပြောတာသာသနာနှစ်ဆိုတာအဲ့ဒါပိနိဗ္ဗာန်ဆံသွားတဲ့နှစ်ကိုပြောတာနော်အဲ့ဒီပိနိဗ္ဗာန်ဆံသွားတဲ့နှစ်ထဲမှာ50နှစ်ထပ်ထည့်လိုက်ထပ်ထည့်လိုက်တဲ့က1590နဲ့ခေါ်အဲ့ဒီ90နဲ့ခေါ်ညာဟောခဲ့တယ်နော်ဒီပေါင်းပါအဲ့ဘောင်းချာတယ်ဆိုတာအဲ့ဒါကတရားဟောခဲ့တဲ့ဖြစ်ပေါင်းမှာ1590နဲ့ခေါ်တဲ့ရှိဒီကနေ့က1590နဲ့ခေါ်တဲ့ရှိအဲ့ဒါကတော့တက်တန်းအမတန်ရစ်တဲ့ဒီတရားတော်ကြီးပေါ့တန်ကောင်းထောင်းမှတော့တကောင်း1500ကိုယ်ရဲ့ခန္ဓာနဲ့ကြားတဲ့တရားကိုဒီကနေ့နားလိုက်ရတယ်ဆိုတာအတော်ကြီးပေါ်တော့ပါဘော။သူ့ဘဝတော်ဝအဲ့ဒီရားကနေဒီမှတ်နေရတာအသက်တစ်ဆောင်ဝေကြီးဟုတ်ကဲ့။မှန်ပါဗျာ
အဲ့ဒီကောင်မြောင်များစွာရှင်းကြခဲ့တဲ့ဒေသနာတော်ကြီးကမပြောင်းမပြည့်ဒီကနေ့ဒီအောင်ရောက်ရှိလာအဲ့ဘာလို့ခိုင်းရောက်တာတိတ်ကိုပြန်ကြည့်ရတယ်အတိတ်ကိုပြန်သွားလိုက်အတိတ်ကိုပြန်သွားတဲ့ခါကျတော့ငယ်တဲ့နေပေါင်း1500ကျော်ကရှင်းရဲ့လေဒီကနေ့မှာသားပြီးကျန်းနေသေးတယ်အိန္ဒိယနိုင်ငံဘုရားခရာတို့ခရာမျိုးတို့ဘုရားတော်လမ်းနဲ့ရှိရလောက်လို့ခင်ဗျာရဲ့အရတနီဣတိပတနာပေကရာဝန်တော်နော်အဲ့ဒါကိုမှန်းလို့ပြောရည်ရည်ဒီနေ့ကျောင်းသားရဲ့လက်တွေ့မြင်နေရတာပေါ့အိန္ဒိယဘုရားကဘုရားဥသားတဲ့လူတွေတွေ့နေတာပေါ့အဲ့ဆိုဘုရားသခင်တော်များဟာဘုရားသခင်ရောက်ပြီးတဲ့ကမ္ဘာအဲ့ဒီဘုရားကရာဒီနာရပောင်းနေတဲ့ကိုရဲ့စီတယ်အခြားကမကြွရသေးပဲနဲ့ရပောင်းနေ50တကိုရဲ့အင်းတောင်းနေတယ်တရားစစ်တာကကဆုံးလာပြီနော်ကဆုံးလာပြီကနေပြီးတော့50ကိုရဲ့ကြွလိုက်မယ်ဆိုလို့ရှိရင်အယုံလားဝါသုံးကံ40နှစ်လောက်ပြီးရောက်ပါဘူးလားရောက်ပါဘူးဝါသုံးကံ40နှစ်လောက်ကဆုံးလာပြီတော့တရက်တည်းကနေစပြီ။အာရုံကနေရောက်ဘုရားကဒီလာမှာပဲရှိ။အဲဒီစနေကိုရပြည့်တဲ့ဒီမှာဆရာကပြုစေရားဘာလဲစဉ်းစား။တာမတိမြမကြီးကလာရောက်တောင်းမှတဲ့အခါမှာသစ္စာဘုရားကဘုသူတရားမြင်ဟောမလဲလို့ချီးလိုက်တဲ့အခါကျတော့တရားနဲ့တရားကိုယ်တည်းတရားကိုနာခံနိုင်တဲ့ပုဂ္ဂိုလ်ရှိမှယေရှုဘုရားခေါ်လို့ရှိတယ်။တရားကိုနားလည်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ကိုခေါ်တာတရားကိုနားလည်နိုင်စွမ်းမရှိတဲ့ပုဂ္ဂိုလ်ခေါ်လို့ရှိရင်လည်းတက္ကံမှာမဟုတ်တာသိပါမှာမဟုတ်ဘူး။နော်။အဲ့တော့ဘုရားကအကျိုးနဲ့အကျိုးရှိတဲ့အတွက်ဘယ်တော့မှအကျိုးရှိတဲ့အတွက်အဲ့တော့ဘုရားတရားတော်ကိုသိလိုက်တယ်။သာမန်တရားမာတဲ့တရားရှိတဲ့ပုဂ္ဂိုလ်များရှိရတာအဲဘုရားဗျာရေသာမဂ္ဂရာတိုင်းတစ်ခုလုံးမှာဘယ်လိုမှရှိတော့ပရမတ္ထဥပ္ပဒ္ဒါအရာရကာလဘဆိုလို့ယသိကြီးကပြတယ်မြန်ခက်တယ်ဘုရားကောင်းတော့ကသူစီကနေတင်ပြီးတော့ဘုရားအလောင်းဘဝမှာတောဖက်လာကသာသူစီမှာတော်ပြီးတော့ပရမတ္ထရှင်းစေတစ်ခုသိရင်ဘူးလေတဲ့တော့အရိစရာကြီးရဲ့ဒီပြတဲ့အတိုင်းဘုရားကောင်းကချစ်တဲ့သူကိုအားထုတ်လိုက်တာပေါ့ရောက်အောင်မြင်ခဲ့ဘူးဟုတ်လားဒါပေမဲ့သူရှာလို့တဲ့တရားအချက်မရောက်လို့ပြည့်ဒီစနစ်တွေကိုဆက်ပြီးမကျင့်သုံးတော့ဘူးနောက်တဲ့ဥဒကရာမပုဒ်ကဆိုတဲ့ဆရာကြီးတယောက်ကနာမည်ကျော်အဲ့ဒီတော့သူစီရလည်းနေခတ်ပြီးတော့ကျင့်လိုက်တယ်တပတ်ချင်းတင်မှာထိတ်တန်းရောက်သွားတဲ့ပုံစံတွေပေါ့ဘုရားကောင်းကရောက်သွားတယ်ဝိပဿနာဆိုတာသူတို့မသိကြဘူးတမထချင်းစဉ်တမထချင်းစဉ်ရဲ့လမ်းဆုံးဟာဓမ္မပြေပဲသုံးသရဘုံတည်းကမလွတ်သေးဘူးဟုတ်ကဲ့သုံးသရဘုံတည်းကမလွတ်သေးဘူးဆိုလို့ရှိရင်တရားထဲမှာဘုံဘဝတစ်ခုသွားမွေးဦးမယ်မွေးလို့ရှိရင်ဇာတိပစ္ဆေယဇရာမရဏံဆိုဘုံပဲသိမယ်ဟုတ်ကဲ့အဲ့တော့တည်ခြင်းရဲ့တောက်ကလာလာလို့ဆိုရင်တောက်ထဲမွေးမွားခြင်းနဲ့တောင်းမှာအဲ့တော့သံဃာကြီးရဲ့ဘာလဲဒီဥပါပဲဆိုပြီးတော့အဲ့ဒါလည်းလက်မှတ်အဲ့ဒီတော့ငါထင်ရှားကြော်တရားကလည်းအာကာရကာလမအခုတက္ကရမဗုဒ္ဓတို့ဟာဉာဏ်ကြီးဉာဏ်သေးပတ္တဖြတ်တယ်သဘာဝချင်းစိတ်ကိုထိတ်တန်းပေါက်ရောက်အောင်မြင်တဲ့ပုံစံတွေဖြစ်လို့ဒီပုံစံတွေကိုဥပဒနာချင်းစိတ်နိလန်ပေးရရလို့ရှိရင်ဘယ်ကုန်နေမှာလွယ်လွယ်လေးနဲ့ရသွားမှာဆိုတာခင်ဗျာဟုတ်မှန်အဲ့ဒါနဲ့အာလာရကာလမတရားမွားရင်ကောင်းမှာပဲလို့ပထမချိန်လိုက်တဲ့အခါကျတော့အာလာရကာလမကြီးကကန်ဆိုးရှာတယ်။အဲ့ဒီ59ရဲ့မတိုင်ခင်လေးနဲ့မချိန်ခင်လေးနဲ့တပတ်လောက်ကနေဆုံးသွားရှာမရှိတော့ဆုံးသွားတော့ပဲရောက်သွားတော့သူကဓမ္မဘုံရောက်သွားဓမ္မဘုံရောက်သွားတဲ့အခါကျတော့ဒုက္ခတာပဲနာတိတက်တက်ဖြစ်တဲ့ဘုံဘဝရုပ်ပဲ
ယုတ်ပဲပဲပြမာမျိုးသွားဖြစ်တယ်။ယုတ်မရှိဘူး။ယုတ်မရှိရင်နားပဲပါမယ်။နားမပါတရားဟောတာကြားပါ့မလား။ကြားပါဘူး။တရားဟောတာမကြားနိုင်တဲ့ဘဝရောက်သွားတယ်။ရပြည့်ရှိပါတဲ့အတခုပေါ့နော်။အဲ့တော့ဥဒ္ဒကမပုဒ်ကကိုဟောရင်ကောင်းပါပဲလို့ကြည့်လိုက်ပြန်တော့လေအဲ့ဒီဆရာကြီးကတော့မတင်းကြတာမှကတ်ပြီးတော့ပြီးသွားပြန်နော်တရားကြည့်လိုက်တဲ့အခါမှာပြေလဲတိလဲမတွေ့လဲဆိုတာအလွဲသုံးမျိုးနဲ့မှကြည့်လိုက်အဲ့ဒီဥဒ္ဒကမပုဒ်ကကြီးကတိပြီးလွဲသွားတာဟုတ်တယ်ကတ်ပြီးတော့အချိန်လေးလွဲသွားတာရှိညာဝိရဏမှဆုံးသွားတကယ်၍မနေ့အတက်ပြစာရှိနေဦးမယ်ဆိုရင်တရားလေးတခုခေါ်လိုက်တာနဲ့ဒီမဲ့ဆက်ကြသူအူးဆုံးလာနိုင်ရင်ဒီခုနှစ်ညတဲ့သူကအရင်သောတာပန်ဖြစ်သွားမယ်အနေထားရှိတာပေါ့နော်ဆိုတော့လေသူကညာဥယျာဉ်ကဆုံးသွားပြီသူကလည်းဓမ္မကိုရောက်သွားအမြင့်ဆုံးဒေဝသိညာဏပညာရဏဓမ္မကိုသိသိပွေးပြီးတော့ရုပ်မဲ့ခန္ဓာကိုစိတ်ကြီးပဲရှိတယ်စိတ်တောင်အလွန်သိပွေးတဲ့စိတ်ပဲရှိတယ်အဲ့ဒီဘုရားတပေါင်းများစွာသူတို့အကြာကြီးနေပြီးတော့နောက်ဆုံးကျသံဃာရဲပြန်ရောက်လာအောင်ပါပေါ့။တစ္ဆောဘုရားကဒီမဘုရားလေးတဲ့မဟာဇာနီယောဝတ္တဒီဆရာကြီးတွေကန့်ဆုံးလိုက်တာပေါ့။ငါတရားနာနေရလို့ရှိရင်သူတို့ခဏလေးပြီးတော့ပေါ့။ဒါဝင်မရလိုက်ရှာကြဘူး။ဘယ်လိုပြောရလဲစိတ်မကောင်းဖြစ်နေပေါ့နော်။အင်း။တရားကြတော့ဒီဒေါသနဲ့စိတ်မကောင်းတာတော့မဟုတ်ဘူးပေါ့နော်။အဲ့ဒါနဲ့တော့သူဟောရကောင်းမလဲသူလက်ခံနိုင်တော့တဲ့ဉာဏ်ဉာဏ်သွေးရှိတယ်လေလို့ဆိုတော့ဉာဏ်တော်ပြောထွက်ပြီးတဲ့အခါမှာနောက်ပါတီလိုက်လာကြတယ်အပိလိုကနေပြီးတော့လိုက်လာကြတဲ့ပုံနာ5ရောက်ရှိဘုရားညာအကူကြီးရဲ့ပုံနာတွေသူတို့အပိလိုသားတွေနော်အိန္ဒိယတွေမဟုတ်ဘူးဒီဘောကတည်းကသူတို့တော့လိုက်လာပြီးတော့ဘုရားတော်ဝကျင်းနဲ့ပြုတ်ကြတယ်တရားဥပ္ပုနာရအောင်ဆိုပြီးတော့ရည်ရွယ်ချက်နဲ့လိုက်လာကြတာ။ဟုတ်ကဲ့ပါတော့ဒုက္ခရဆရိယာပြင်းထန်ကျင့်နေတဲ့အခါသူတို့အနာဂတ်မှာရှိနေကြတယ်။ဘယ်လောက်ထိရှိတယ်ဆိုတော့သုံးလံသံလောက်တောင်သူတို့ရှိတယ်။နောက်ပဲကြတော့သစ္စာဘုရားကဒီတည်ပြီးတော့ပြင်းပြင်းထန်ထန်ကျင့်တဲ့အချက်ဟာမမှန်ဘူးလို့ဆိုပြီးတော့ဒုက္ခရဆရိယာဒုက္ခစရိယာမဟုတ်ဘူးနော်ဒုက္ခစရိယာဒုက္ခဆိုတာလုံနိုင်ငယ်တဲ့စရိယာအချက်လုံနိုင်ငယ်တဲ့အချက်ကျင့်နိုင်ငယ်တဲ့သိခဲတဲ့အချက်ပြင်ပပမှတ်ချက်တဲ့အချက်အဲ့ဒီအချက်ကိုသုံးထုတ်လိုက်တယ်သုံးထုတ်လိုက်ပြီးတော့အလယောမတိဆောင်းမျိုးညင်းဆိုတာလုံးသစ္စာပရိဝရအချက်ကိုပြောင်းပြီးတော့ကျင့်တဲ့အခါကျတော့ပစ္စဝတိတွေကဒုက္ခကတော့ပြင်းပြင်းထန်ထန်ကျက်တာကိုအချင်းကြီးတဲ့ခေတ်ဆိုတော့တရားတော်ကသူ့ရဲ့ချင်းစင်ဤစနစ်ပြောင်းလိုက်တာနဲ့သူတို့ကဟာသွားပြီးတန်တော်ကတော့ဘုရားတော်ကဲတို့လည်းမျောတဲ့ချက်တွေကုန်ပြီကဲမနေတော့ဘူးဆိုပြီးတော့သိပြက်ပြီးတော့ဘယ်ထွက်သွားကြတာလို့ဆိုဆယ်ယူဆက်ရှိယူဇနာဝေးกว่าတဲ့ဘာရဏတိကြီးဘက်ကိုထွက်သွားတယ်ဘုရားကရမနေကြတော့ဘူးခဲ့အစုံလာသားတော့ကသူထွက်သွားကြတယ်မရှိတော့ဘူးအဲ့ဒီသွားတဲ့အခါကျတော့ဘုရားတော်ကတပါးလေးပဲအဲ့ကျတော့မှတရားချက်လိုက်တဲ့အခါဥရေချင်းရတာအမတန်မတန်မိုးရှိတယ်ဥရေကျတော့ပူပြီးတော့စိတ်ကြိမ်မှုတွေရတာခန္ဓာကိုယ်ကြည့်နေတယ်လည်းမရှိဘူးကိုယ်နဲ့စကားပြောတယ်လည်းမရှိဘူးဟုတ်လားအဲ့ဒါတပါးလေးချက်လိုက်တာအစုံလာကြည့်နေရအဲ့ဒီတည်းရဲ့အလုံးမတက်ခင်ပဲစစ်စစ်အစောဘုရားအလောင်းတော်မှာစစ်စစ်ပေါက်ရောက်ပြီးတော့နောက်ဆုံးမှာပလီဝါအစင်တိုင်းရပြီးတဲ့အခါမှာအလုံးမတက်ခင်လေအလုံးနဲ့တက်လိုက်ရောဘုရားဖြစ်သူရတ္တမဉ္ဇဉ်ရပြီးတဲ့နောက်မှာချက်ချင်းပတ္တပတိအဲ့ဒါရဂါမိမဲ့အနာဂါမိမဲ့ရတ္တမဲ့မဲ့အစင်စင်နဲ့အရတမေရပြီးတာနဲ့ပဲသမယုတဉာဏ်တော်ကြီးနဲ့ပြည့်ပြည့်စုံစုံဘုရားတွေပါရနိုင်တဲ့ဉာဏ်တွေအားလုံးကစင်ဘုရားဖြစ်ရောက်သွားတော့။တရားကြီးရောက်လာတဲ့အခါကျတော့အဲ့ဒီချိန်မှာတိတ်တိတ်ရှင်းတတ်မှုတွေဟာကိုယ်ပင်ပဲမမလုံးထားတဲ့အလုပ်တစ်ခုကိုလူတိုင်းမှာတိတ်တိတ်ရှင်းတတ်မှုမရှိနိုင်ဘူးလား။ရှိပါဘူး။ဘုရားတောင်းတော်ဟာလည်းက
လည်းလည်းပြင်ပမှာစုံလို့ပြီးတော့ဒီနာစီစိတ်တွေကိုစုံလို့တဲ့အောက်လိုက်ပါလို့အပြင်းထန်ပြောင်းအထောက်ခဲ့တယ်ဒီကနေ့အောင်မြင်ပေါက်လောက်သွားပြီဆိုတော့သိဝန္တာတာပေါ့ဝန္တာချီးမြှုပ်မှုတွေနဲ့၄၀နဲ့၉ရက်အဲ့ဒီမှာနေတာစုံလာတဲ့၅ရက်မြေလောက်အောင်ဝါစုလာတဲ့၅ရက်မြေလောက်ရောက်တဲ့အခါကျတော့အရိယမကြီးရဲ့ကျောင်းမန္တာကိုကြောင်းပြုပြီးတော့တရားတော်ကိုဆိုပြီးပြီးလိုက်တဲ့အခါမှာနောက်ဆုံးခဏတော့ရသေးဆရာကြီးတရုတ်ကမရှိတော့ဘူးအဲ့ပေါ်မှာတစ်ချိန်တုန်းကဂျေဇုရှိခဲ့တဲ့ပိသဝတိတွေဘယ်ရောက်နေတော့ကြီးတော့ဟောဗာရာဏစီရောက်နေတဲ့ဆက်တွေ့တယ်သူတို့တရားဟောပါပဲဆိုပြီးတော့ဘုရားကရာကနေပြီးတော့ခရာမျိုးပဲကိုဖတ်လိုက်ဒီတော့မနည်းဘောရကရနဲ့ခရာဆရာလေးတော့ရနော်အဲ့ဒီလမ်းကြောင်းကိုခရာကရှောက်လမ်းပြီးတော့ခရာကရှင်တော်ပြခရာကအဲ့ဒီလမ်းကြောင်းကနေပြီးတော့အရတတိပြီးခရီးဆက်ဖို့ထွက်လာဘောရကရနဲ့ခရာမျိုးအကြောင်းဘယ်သူနဲ့တွေ့လို့ဆိုပကတ်လို့ဆိုရဲဒီကနေ့ခင်မှာတော့ဂျိန်ဘုံကြီးတပါးကိုလစ်စလစ်အဝတ်မပါတဲ့ဂျိန်ဘုံကြီးတပါးတင်ရပါကိုရှိတယ်ဂျိန်ဘုံကြီးလေးဆိုတော့အဲဒီဂျိန်ဘုံကြီးတို့ကနဲ့တွေ့တဲ့အခါကျတော့အမေမှာတွေ့ရင်ကနေလည်းဂျိန်ဘုံကြီးကတောက်ဆက်တယ်ဒီကုန်းတော်မူပေးတယ်လမ်းပေါ်မှာဆုံရတယ်သူမေးတာကသူကမြတ်စွာဘုရားကိုမြင်လိုက်တဲ့အခါကျတော့သူဂျိန်နေလို့မဟုတ်ဘူးလေသူဂျိန်တွေကတော့ဂျိန်ဘုံကြီးတွေကတော့ကြီးကြီးပတ်ပတ်နဲ့အသားရည်ဆုပ်ဆုပ်ပြက်ပြက်မဲမဲ66ဟုတ်ကဲ့လားမဲမဲ66နဲ့အဝဆားလည်းဝတ်တာမဟုတ်ကျက်တည်းရတဲ့ရှိတော့ဟုတ်အဲ့ဒါလို့သူတို့ဘုန်းကြီးတွေကတော့အဲ့ဒါလို့နေတာအခုမြတ်စွာဘုရားကိုကြည်လိုက်တဲ့အခါကျတော့အသားရည်လည်းဆူပြေဝါဝဲအရွယ်လည်းနုနုပြူပြူကတည်းကအရွယ်တော့ဟုတ်ကဲ့ပါနဲ့35ဆိုငယ်လေးရှိနေတာပေါ့နော်အရွယ်လည်းနုနုပြူပြူအသားရည်နဲ့ဝေါ်ဝေါ်ဝဲဝဲပြီးပြီးဖြူဖြူနဲ့တမ်းပေါ်မှာသုရောစင်တူဦးနေနဲ့ရှောက်လန်းလာတာမြင်လိုက်တဲ့အခါကျတော့သူစိတ်ထဲမှာအာဩတော်သူကတော့ယဟန်ဆိုတာမုတ်စိတ်ကြီးထူလပြည့်နဲ့ဟုတ်လားတဲ့တဲ့ကြည့်ကြည့်ဆုံဆုံပြက်ပြက်နေပါချိန်ကောင်းတယ်လို့ထင်တာနော်တမ်းတမ်းပြက်ပြက်နဲ့ချီးကျူးစရာဘောဓမာဘုရားကိုမြင်လိုက်တဲ့အခါကျတော့စိတ်ထဲမှာချီးကျူးသွားပြီးတော့မေးတာကဲတော့အသားရည်တွေကလည်းတဲချီလူးလာပါလားအရေးစင်းကလည်းဝါတော့ဝဲလို့သူကမေးမတော့ဘူးမေးလိုက်တယ်ကံတိတော်ဥဒိဋ္ဌပပစီတော်ကိုတော်ဘလူကိုယေရှုဥတီပြီးတော့ဒီဘဝရောက်လာတာတော့တဲ့ဟုတ်ကဲ့ဘလူကိုယေရှုပြီးတော့ဒီသင်္ကားဘောလာတာတော့မေးတယ်တခုဘောဝတိတ္တကကိုတော်ဆရာဘလူလေသတ္တဝါတို့ဓမ္မရောစီဘုဒ္ဓတရားကိုတော့ကြိုက်တော့ဟောဒီမေဘုံတော်ကိုမေးတယ်။ဒီကံကြတော့မြတ်စွာဘုရားကအာအရာခတိသိတဲ့ပုဂ္ဂိုလ်ချင်းတို့ဘုဒ္ဓကိုမှကကိုယ်တိုင်သိလာတာဖြစ်သောကြောင့်ဘုဒ္ဓကိုမှကဆရာလို့ပြောဆရာမရှိဘူး။အဲ့ဒီအာစရိယအတ္တိတိတော်မြင်ရလို့ရှိတယ်။အခုလို့ဒီစကားလုံးကိုမြတ်စွာဘုရားသုံးလို့ဆိုလို့ရှိရင်ရောရောက်ပြီးတော့ဒီတက္ကရာဘုန်းကြီးကသူတို့ဘုန်းကြီးတွေလို့အောက်ပေးပြီးတော့ရောရောက်ပြီးပြောမှဆိုတော့မြတ်စွာဘုရားကတိတိကျကျပြောလိုက်တာနော်အာဘာဆရာမရှိဘူးတဲ့အဘာကချစ်ကြတဲ့ဘုအထောက်ပြီးတော့ဒီတရားလူတရားများကိုဟောရောက်လာတာဆိုတော့သူကတိတ်အာဩတယ်တိတ်အာဩတော့ဒီလိုဆိုရင်ကိုတော့အရာခတိတ်ကိုအောက်တဲ့ဇီနာဇိနာဆိုတဲ့စကားလုံးကအောင်မှုဆိုတဲ့အဓိပ္ပာယ်ရတယ်နော်။ဂျိမ်းဘုံကြီးဆိုတဲ့စကားလုံးဂျိမ်းဆိုတဲ့စကားလုံးကဇိနာလာတယ်။တရားနာတဲ့ကြတော့ဇိနာကိုဂျိနာလို့ဖတ်တယ်။ဂျိနာဂျိမ်းဟုတ်လား။ဂျိနာကိုဂျိမ်းလို့ခေါ်တယ်။သူတို့ကအောင်နိုင်သူလို့သူတို့တံပယ်ယူတော့ဘုရားလည်းပဲဂျိနာပဲအောင်မှုလားလို့မြတ်စွာဘုရားကိုမေးတဲ့အခါကျတော့အာရမတကယ်အောင်လို့ပဲတဲ့အခုလည်းတော့ဆိုရင်စိတ္တေပါပကတာမှာစိတ်ထဲမှာရိုးရိုးမှမှတဲ့အတွေးတွေကိုငါအကုန်လ
နိုင်လိုက်ပြီလေငါသဏ္ဍာန်မှာငါစိတ်ထဲမှာရုပ်ပါတဲ့အကုသိုလ်အတွေးတွေတစ်ခုမှမရှိဘူးအဲ့ဒီအတွေးဆိုးတွေမှန်တယ်များငါအောင်ထားတာဆိုလို့ငါကတာတကယ်ချိနာအစ်စ်ပဲလို့ဒီလိုဆိုအစံပြမင်းကြခဲ့တာဟုတ်ကဲ့မှန်ပါအဲ့လိုမင်းကြလိုက်တဲ့အခါကျတော့အဲ့ဒီဂျိန်ကုန်းကြီးကြီးရဲ့သဘောကျပြီးတော့ခေါင်းလေးတင်းတင်းကြီးလှုပ်ပြီးတော့သူ့လက်သူ့လမ်းစီရှောက်သွားလိုက်တယ်အဲ့ဒီမှာမြတ်စွာဘုရားကဘာပြောသွားတော့ဆိုင်အမသကဘဝတိတုံကိစ္ဆာမိကာတိနံပုရံအရိပုတ္တသမိန်လောကသမိန်အာဟိသံအပတဒုတ်လူပဲအမသကဘဝတိတုံတပည့်စိတ်ကိုလိပတ်စေဖို့ရာအတွက်ကာတိနံပုရံကာတိတည်းရဲ့ညွှန်တော်ဖြစ်တဲ့ဗာရဏတိတို့ကိစ္ဆာမိငါတော်မလို့ပါသက်စွာဘုရားအဲ့ဒါဆိုကြတရားမဟုတ်ဘူးငါကာတိတိုင်းကမြို့တော်ဗာရတိကိုသွားပါတဲ့နော်အာနိဘုဒ္ဓသမိန်လောကသမိန်အာယံသံပတ္တဒုတ်တုပဲအာနိဘုဒ္ဓသမိန်လောကသမိန်အကန့်တွယ်ဖြစ်နေတဲ့အမတရားကိုမသိလို့အကန့်တွယ်ဖြစ်နေတဲ့လောကကြီးရဲ့အလယ်မှာအမတဒုတ်တုပဲပတိယဒိဗ္ဗံကိုခေါ်ညွှန်းတဲ့အမတစီတော်ကြီးကိုအာယံသံတိခတ်ပဲရဲ့လို့ဘဂဝါရှိခိုးတော်တဲ့ခင်ရှင်တော်မြတ်ဘုရားသည်အဝဆာကောင်းစွာပတိမိတ်ကြားတော်မူခဲ့ပါပေတည်းအလုံးစုံတင်ပေါင်း1998လေးကြာခဲ့တဲ့အချိန်တုန်းကရသော်ဘုရားကဥပက္ခကြီးနဲ့ပြောနေတဲ့အတန်ကလေးပဲဟုတ်ကဲ့ပါသိပ္ပံဆရာတွေကအဲ့ဒီအတန်လိုက်ရှာနေတယ်ဘယ်တော့မှပြည့်ပြည့်တော့မသိဘူးနော်ဒီထဲမှာဒီအတန်တွေလွင့်ပြန်နေတုန်းနေမှာပဲဆိုပြီးတော့လိုက်ရှာနေတယ်အတန်တွေကလည်းရောနေတယ်ဆိုတော့မိုးရိုးပြတန်တွေရောဘာရောအမြောက်တန်တွေရောဒုံတန်ပြန်တန်တွေရောရောနေတယ်ဘယ်လိုလုပ်ခွဲထုတ်လို့ဒီအတန်ကုန်နော်အင်းမြတ်စွာဘုရားတော်ကလည်းနှစ်ပေါင်း1598နှစ်ကဒီအတန်ကလေးကဘုရားကရာနဲ့ဒီကြရားမျိုးအချားမှာဥပက္ခကြီးကိုပြောပြခဲ့တဲ့စကားတွေအဲ့ဒီမှာဓမ္မစကံဘဝတေတုံကိစ္ဆာမိကာတိနံမူရံဓမ္မစကံဘဝတေတုံဓမ္မစက်ကိုဖြစ်စေဖို့ရာဟောကြားဖို့ရာဒါဖြင့်ဓမ္မစကဆိုတာဘာကိုပြောတာလဲလို့ဆုံးလို့ရှိတယ်။သူကလည်းဓမ္မစက်ကြဆိုလို့ရှိရင်ဆက်ဝိုင်းကြီးပဲ၊ဘိန်းကြီးလိုဟာကြီးပဲပြထားတာဆိုတော့ဓမ္မစကဆိုတဲ့စကားလုံးကဘာကိုရည်ညွှန်းတာတော့လို့ဆိုတော့အတိဝေဒဉာဏ်နဲ့ဒေသနာဉာဏ်ဒီနှမျိုးပြောတာတရားဓမ္မစတဲ့လည်းပတ်တယ်ဆိုတာဒီဉာဏ်နဲ့လည်းပတ်တာသစ္စာဘုရားကသုတ္တန်တံမှာပထမဆုံးထူးခြားတဲ့အသိတွေသိလာတာ The knowledge of penetration or penetrate knowledge ပေါ့အဲ့ဒါကပတိဝေဒဉာဏ်လို့ခေါ်တယ်ဟုတ်ကဲ့အမှန်တရားကိုထိုးထွင်းသိတဲ့ဉာဏ်ကိုဓမ္မစကလို့ခေါ်တယ်နော်ဘာကိုခေါ်တာတော့အမှန်တရားကိုထိုးထွင်းသိတဲ့ဉာဏ်ပါဠိလိုကြတော့ပฏิဝေဒဉာဏ်ဟုတ်ကဲ့ပฏิဝေဒ penetration ထိုးထွင်းသိတာအမှန်တရားကိုကိုယ်တိုင်ထိုးထွင်းသိတဲ့ဉာဏ်ကိုဓမ္မစကလို့ခေါ်တယ်လက်ဆောင်ပြားကိုယ်တိုင်သိလိုက်ပြီးတဲ့နောက်မှာဘာလို့လဲသူများကိုခေါ်မယ်အဲ့ဒါကိုဒေသနာဉာဏ်လို့ခေါ်တယ်။ဒေသနာဉာဏ်ဆိုတာကလူတိုင်းမှမရှိဘူးနော်။ဘုရားတတ်တော်တတ်ကြတယ်။ကိုတိရာကိုသူများကိုပြောပြတတ်ခဲ့လားလို့ဆိုတော့သင်ပြတတ်ခဲ့လားဆိုတော့လူတိုင်းမသင်တတ်ဘူး။ teaching ပဲတတ်ကတမျိုးပဲ။ teaching knowledge ကတမျိုး။လူတိုင်းသင်တတ်တယ်လို့မထင်နဲ့။ဟုတ်ကဲ့။မှန်ပါဗျာ။ကိုတိရာသိတာပဲသင်တတ်တာမဟုတ်ဘူး။အဲ့တော့ဘုရားကကိုယ်တိုင်သိထားတဲ့ပฏิဝေဒဉာဏ်တော်ကြီးကိုသုံးချပြီးတော့ဣဒနာဉာဏ်ကိုသိတာတွေကိုရှင်းရှင်းနားလည်အောင်အများကိုစပြီးတော့ဟောမယ်ဆိုရင်အဲ့ဒီဉာဏ်ကြတော့ဒေသနာဉာဏ်လို့ခေါ်တယ်နော်မှန်ပါအဲ့ဒီဒေသနာဉာဏ်တော်ကြီးကိုစတဲ့သုံးချတာကိုဓမ္မစက်ကြာတရားကိုဖြစ်စေတယ်ဓမ္မစက်ကိုဖြစ်စေတယ်လို့ဒီလိုပြောတယ်နော်မှန်ပါအဲ့တော့ဓမ္မစက်ကဆိုတာပฏิဝေဒဉာဏ်နဲ့ဒေသနာဉာဏ်ဒီတစ်ခုကိုပြောတာအဲ့ဒီပฏิဝေဒဉာဏ်အရာဒေသနာဉာဏ်တော်ကြီးကိုယခုအချိန်မှာစတဲ့သုံးချတော့မယ်လို့ဒီလိုပြောတာစပြီးတော့သင်ကြားပေးခေါ်ပြောတော့မယ်လို့ဒီလိုမေးရှိတာနော်ဓမ္မစကံဘဝတိတုံကိစ္ဆာမိကာတိနံပုရံ
နမစကံကေသနာညာလို့ဆိုရဲဟောပြောမှုနဲ့ကြွကျင်တဲ့အတိညာကိုဘုဒ္ဓတော်စတင်ဖြစ်စေဖို့ရာဟောပြောတဲ့ပုံစံကိုစတော့မယ်လို့ပြောတာနော်ဟောပြောတဲ့အလုပ်ကိုစပထမတော့ဘုရားသူကသူသိတာသိပြီးတော့49ရက်နဲ့49ရက်တတဟာဘောရိပင်နာမှာနေတာအဲ့ဒီအချိန်မှာဟောပြောတဲ့အလုပ်မလုပ်သေးဘူးဒေသနာဉာဏ်ကိုအသုံးချနေဘူးပဋိဝေဒဉာဏ်ပဲရှိသေးတယ်။ဟောဒီစัจ java ဘုံဆိုတဲ့အခါကျတော့ပဋိဝေဒဉာဏ်နဲ့မကဘူးဒေသနာဉာဏ်ကိုစတဲ့အလုံးချတော့မယ်လို့ဒီလိုပြောတာနော်။ဟောပြောတဲ့လုပ်ငန်းကိုစတဲ့တော့မယ်။ဓမ္မစကံဘောတိတုံကိစ္ဆာမိကာတိနံပုရံဓမ္မစကံဘောတိတုံဒေသနာဉာဏ်တော်ကြီးကိုစတဲ့ဖြစ်စေဖို့ရာကာတိနာပူရံကာတိတိုင်းအမျိုးရောဖြစ်သောဘာမျိုးရောဖြစ်တဲ့ဘာရဏီရှိသူကိစ္ဆာမိငါသွားတော့မယ်။ဟောမြတ်စွာဘုရားကအဲ့ဒါလို့ဟောပြီးတော့ပုံမှန်ကြီးကုံကြောင်းလမ်းကနေကြွသွားလိုက်တာ။ဘာလို့လဲဒီနေ့ကျတော့ဘာရဏီဣတိပတနာတော်ရောက်။အဲ့ဒီဣတိပတနာတော်ဒီအောင်တဲ့တရိစ္ဆာန်တွေကိုမေးမဲ့ပေးတဲ့တော်ဖြစ်လို့ဤကတာရတော့ခေါ်ဟုတ်ကဲ့ဘုရားမြတ်ကဒီကကိုတမင်လို့တဲ့အောင်းမေးပြီးတော့တမင်တော်လို့ဒီလိုမှန်မဟုတ်ဘူး Thank you အားဒီကိုပြောတာ Thank you အားဒီဆိုတာပေးမဲ့ပေးထားတဲ့တော်တမင်နေမဟုတ်ဘူးငဲ့တယ်လည်းမပြေရဘူးအဲ့တော်နဲ့ဘာတော်မှမတတ်ရဘူးဒီတော်တွေမှာရှိတဲ့တိရစ္ဆာန်အားလုံးကိုမတတ်ရဘူးလို့တမင်ဟုတ်ချုပ်တဲ့မင်းတွေကနေပြီးတော့ပေးထားတဲ့ဘေးပဲ့တော်ဘာမှပြပါလေတဲ့တော်ကျွေးဝိုင်းတွေကဘေးပဲ့တော်ဆိုတာရှိတယ်လေ။ Thank you အရင်ကိုပြောတာ။တောရဲ့တံခေကဣတိပတနာ။တရားအဆူစုဟာတပည့်ဆက်ပြမောဟုတရားတရားဟောဖို့ကောင်းကင်ကပြန်လာပြီးတော့အဲ့ဒီဒီတော်နေရာမှာကြွားရောက်ပြီးတော့စိတ်သက်သာတော့ဣတိပတနာဆိုတဲ့တံခေတွဲလာတာတဲ့ရာဇဝင်က။နောက်တစ်ခုကကန္တမရဏတောင်နတ်တို့လိုက်ထဲမှာလည်းဆုံးကြတဲ့သစ္စကဘုရားရှင်မြတ်တွေဟောဒီပါရဏတိပြည်နာကဒီတောဘုရားလာလာပြီးတော့စုဝေးကြဆုံးကြတယ်ဆုံးစည်းကြတယ်ပြည့်တင်လုံးကြတယ်ပေါ့နော်အဲ့ဒီမှာဒီတောတွေကိုကြွားရောက်ပြီးတော့ဆင့်သက်ကြတော့ဣတိပတနာဣတိဆိုတာသူတော်စင်သူတော်မြတ်တွေပတနာဆင့်သက်ရာဒေတာကိုပြောတာဣတိပတနာဆိုတာတိတ်ပဲဟုတ်ကဲ့ပါဘုရားသူတော်သူမြတ်တွေကောင်းကင်ကနေဆက်သက်ပြီးတော့ကြွားရောက်တဲ့နေရာတော့ဘုကောင်းကင်ကိုပြတ်တဲ့နေရာလို့ဒီလိုအသေးပဲနဲ့ဣတိပတနာလို့ခေါ်တာအဲဒီဣတိပတနာနေရာကိုရာဇဝင်မှာဘယင်ဆက်ဆက်ကနေပြီးတော့ဘေးမဲ့ပေးထားတယ်ဒါကြောင့်မလို့မိကတာကဣကကိုတမင်တူတဲ့ယူပြီးတော့ဒီရပါလို့ဘာသာပြန်တာတော့ဒါမဟုတ်သေးဆန်ကျူအာရီလို့ပဲပြန်နေတယ်ဟုတ်ကဲ့ဟုတ်ပါတမင်တင်ရှိတာမဟုတ်ဘူးအကုန်အဲ့ထက်ရှိတဲ့သားကောင်းနေကုန်အကျင့်ကဒိဋ္ဌာန်တွေကစတဲ့ကောင်းမှမတတ်ရဘူးလို့ဘေးမဲ့ပေးထားတဲ့တော်ကြီးတဲ့ဟုတ်ကဲ့ပါပါအေးအဲ့ဒီမိဂရာရဆိုတဲ့တော်ကြီးနဲ့ရောက်တဲ့အခါကျတော့မြတ်စွာဘုရားပြောလာတာကိုသစ္စာဝိကရိယဟတိကသံဃာကလေးကမြင်တယ်မြင်တဲ့အခါကျတော့သူတို့စိတ်ထဲမှာငိုတဲ့မကျေနပ်လို့ထွက်လာတယ်ဆိုတော့ဘုရားရောင်းမှလာပြီးရှောက်သွားနေတယ်တရားသူတို့ရောင်းမှာမဟုတ်ဘူးသူ့သူ့ကိုမကြိုးစုံနဲ့လို့ကျွတ်တယ်ပြီးတော့ပြောထားကြတာအနားရောက်လာတဲ့အခါကျတော့မြတ်စွာဘုရားရဲ့အရှိန်အဝါသိပြီးတော့မကြိုးစုံပဲမနေရဲဘူးဘယ်နေရဲမလဲသူတို့ကဓာတုကလည်းကွာတာဘုံလုံးနဲ့အတူကွာတော့ဘဝမင်းသားနေသူတို့ကခုနားနေပဲဟုတ်ကဲ့လားအင်းလိုက်တော့မကြိုးစုံပဲမနေရဲဘူးမနေကြဘူးဂျင်းနဲ့ပြီးတော့ကြိုးစုံပြီးကြတယ်သူတို့လည်းမြတ်စွာဘုရားကသုံးကြိမ်တန်အောင်ပြောတာငါတရားသူတရားမြတ်ရလာပြီအရှာရတရားတွေ့ပြီမိတို့ကဟောမယ်လို့ဆိုတော့တောက်ခံတောက်ခံအလောက်ပြပြပါမှချစ်တာတော့မရတာကုလို့လျှောက်သွားနေဘယ်လိုလုပ်ရမှာတော့ပေါ့ဆိုတော့ပြန်ပြောကြတယ်အုံးကြီးပြောတယ်တောက်ခံနောက်ဆုံးတစ်ချိန်ကျတော့ရသော်တရားပါပြောတော့ဆိုဒီ6နှစ်ကတရားရှာနေတော့ငါရပြီတို့မိတို့ကလည်းခါပြောဘူးလို့ဆိုအဲ့ကြတော့မှသူစဉ်းစားမှာဟုတ်သားပဲ6နှစ်လုံးလုံးတို့တူနေတယ်အခါမှရတယ်လို့မပြောဘူးဘုရားဓာတုတကယ်ရလို့တကယ်ပြောတာဒီမှာပဲသူဆိုရစကားခဏခဏမပြောရဘူးကြားလိုက်ခဏခဏပြောရင်ယုံကြည်မရှိဘူးလေစကားလုံးတစ်ခုကအလေးနဲ့ချအလေးနဲ့ချတ
ဒီစကားမျိုးဟုတ်တယ်တခါမှမပြောဘူးခုတည်းပထမဆုံးပြောတာဆိုတော့တကယ်ရလို့ပဲလို့သူတို့စိတ်ထဲမှာယုံကြည်မှုဆိုတာအဘယ်တမှအရေးကြီးတယ်ယုံကြည်မှုကဘာအတွက်လိုရတာလဲဆိုတော့အကြိမ်ကြီးမှမြတ်စွာဘုရားအပေါ်မှာတရားသူတရားများတယ်ရတယ်လို့မယုံကြည်ဘူးဆိုလို့ရှိရင်အစ္စဝကိရိယာသူခရီးဟောတာကိုနားထောင်ပါမလားနားထောင်တယ်ဆိုတော့ယုံကြည်မှုကရှိလို့နားထောင်တာဟုတ်တယ်အဲ့ဒီယုံကြည်မှုကိုအခြေခံပြီးတော့မှနားထောင်မှုဆိုတာဝင်လာတာမဟုတ်ဘူး။ဒါကြောင့်ယုံကြည်မှုကရှိဥစွာအရေးကြီးသေးတယ်။အဲ့တော့ယုံကြည်မှုလက်ခံမှုကလေးရှိလာတာတဲ့ဒီတိုင်းနဲ့မြတ်စွာဘုရားဟောတပည့်ဆက်ကြံတရားကိုခေါ်တော့ပြတပည့်ဆက်ကြံကိုအချင်းချင်းကလေးပြောပြမယ်။ perspective ပေါ့။တပည့်ဆက်ကြံရဲ့ဒီသူ့မြင်ရမယ့်အချက်။တပည့်ဆက်ကြံကမြတ်စွာဘုရားကတန်းစင်သုံးရပ်ကိုချက်ပြအဲ့ဒီတော့ရချပြတဲ့အခါမှာပထမအဆုံးရောက်တဲ့လမ်းကိုလည်းမလိုက်နဲ့ဒုတိယအဆုံးရောက်တဲ့လမ်းဒီဒုတိယအဆုံးရောက်တဲ့လမ်းကိုလည်းမလိုက်နဲ့ဟောဒီအလယ်လမ်းကလျှောက်လို့ဆိုဟုတ်ကဲ့အလယ်လမ်းလျှောက်လမ်းစဉ်ဘယ်နှမျိုးသုံးမျိုးချပြသူတို့ထူးထူးခြားခြားနဲ့ဉာဏ်တွေထူးထူးခြားခြားအောင်မြင်ပေါက်ရောက်ချင်လို့ရှိရင်သူ့လမ်းကြောင်းသူ့သွားခဲ့တဲ့လမ်းကြောင်းကိုမျက်စောပြခေါ်တာနော်အောင်လာရမယ့်လမ်းနဲ့မလျှောက်လာရမယ့်လမ်းဒီနှစ်ခုအလုံးပေါင်းလိုက်တော့သုံးခုမလျှောက်ရမယ့်လမ်းကနှစ်ခုလျှောက်ရမယ့်လမ်းကတစ်ခုအားရင်းကြီးတယ်ဗျ။တေကျောင်းကလာဟောတာဘုရားဓမ္မယုံကြီးကိုဘယ်နဲ့တွားရတော့ဝိဇယတာလောက်ကနေမေးတဲ့နေရှင်ဩဘယ်သွားဘယ်သွားပြီညာဘက်ချုပ်ဘယ်ဘက်ဝင်နေဆိုပြောမှာပေါ့ဟုတ်လားဘယ်လမ်းကိုမလိုက်နဲ့လို့မပြောဘူးလားဟုတ်လားအဲ့တော့ညာဘက်ချုပ်မသွားနဲ့ဘယ်ဘက်ချုပ်ရမယ်ဟောဒီလိုပြောလမ်းညွန်တဲ့ဘက်ကလည်းကိုယ်ပဲလိုက်မသွားနဲ့ဒီဘက်လိုက်တန်းဆိုတာဒီတိုင်းပဲမဟုတ်တဲ့လမ်းလည်းရှိတယ်ဟုတ်တဲ့လမ်းလည်းရှိတယ်အဲ့တော့ကြောင့်မလို့နိဗ္ဗာန်ရောက်ချင်ပါတရားတွေးချင်လို့ရှိရင်မြတ်စွာဘုရားလမ်းစဉ်တော့အချပြလိုက်တယ်အေးလမ်းစဉ်တော့ရတဲ့ပါဟောဒီဘက်ကလမ်းကိုလည်းမလိုက်နဲ့ဒီဘက်ကလမ်းကိုလည်းမလိုက်နဲ့အလဲလမ်းနဲ့တည်းကရှောင်းအဲ့ဒါဆိုလို့ရှိရင်မင်းတို့ကိုယ်တိုင်တွေးလိုက်ပါဟောတန်းဆိုတာကိုယ်တိုင်ရှောင်းမှရောက်တာအဲ့ဆိုတာလျှောက်ဖို့လားသိမ့်ထားဖို့လားလျှောက်ဖို့လျှောက်ဖို့မလျှောက်ဘဲနေလို့ရှိရင်လမ်းကကြည့်ုံကြည့်ရောက်ပါမလားမရောက်ပါဘူးအေးအဲ့ဒါမှတ်ထားမင်းရှိပါခြင်းတရားဆိုတာလည်းရှင်းရမှာနော်ကျင့်တာကလမ်းလျှောက်တာပဲအဲ့ဒီပေါ့မလျှောက်လို့ရှိရင်မရဘူးအစောတရားကမလျှောက်ရမယ့်လမ်းတစ်တွယ်နဲ့လျှောက်ရမယ့်လမ်းတစ်တွယ်အလုံးလမ်းသုံးတွယ်ကိုဒီဆက်ကြမှာပရမသုံးခေါက်တယ်ဒါတစ်ခုမှတ်ထားအဲလိုရှောင်းရမယ်ဒီအလေလမ်းကိုလိုက်တဲ့အခါကျတော့အချက်လေးချက်အဲ့ဒါကိုအမှန်လေးပါလို့ခေါ်တယ်သစ္စာလေးပါ Noble Truth ဒီမဇ္ဈိမပဋိပဒဏ်ကြီးကိုရှောင်းမယ်ဆိုလို့ရှိရင်ဟောဒီဒီမဇ္ဈိမပဋိပဒဏ်ကြီးမှာလိုက်လေးတိုင်းရှိတော့ဟောလားဘယ်ဘောတိတ်လေးလေးခုရှိတယ်ပေါ့လေးလမ်းတော့လေးလမ်းတော့ပေါ့ဟုတ်လားလေးကြောင်လမ်းလေးကြောင်ရှိတဲ့ဒီလမ်းမကြီးပေါ်မှာအဲ့ဒီဟာပေါ်မှာအလုံးအောင်ပဲဘာလုံးအောင်ပဲဆိုတော့တိတိကျကျမြတ်စွာဘုရားမျက်စိမပဋိပဒါဘန်းရဲ့ဒီအကြောင်းလေးကိုမြတ်စွာဘုရားပြအဲ့ဒါကိုသစ္စာလေးပါးလို့ခေါ်အဓိကကအဲ့ဒါပဲဖြစ်ရတယ်ဟောကြားချက်ကဟုတ်ကဲ့အရေးကြီးဆုံးကကိုသွားခြင်းနဲ့စခန်းတစ်ခုကိုသွားမယ်ဆိုလို့ရှိရင်အတော်ရလိုက်ရမယ့်လမ်းကိုသိရမယ်လိုက်ရမယ့်လမ်းကိုသိရမယ်ပြီးရင်ဘာလုပ်ရမလဲသွားရမယ်အဲ့ဒီလမ်းကြောင်းကိုလျှောက်ရလမ်းပေးပြီးတော့မလျှောက်ရင်ရောက်ပါမလားမရောက်ပါဘူးမရောက်ဘူးလမ်းပေးရင်အဲ့ဒီလမ်းကိုလျှောက်ရအေးလမ်းပေးကိုပေးပြီးတော့မလျှောက်ဘဲနေလို့ရှိရင်ရောက်မယ်လို့လေအဲကြောင့်မြတ်စွာဘုရားကလမ်းကိုလည်းပြတယ်လမ်းလျှောက်ဖို့လျှောက်နည်းကိုလည်းဟောတယ်ဟောဒီဘုရားတိပိဆိုတဲ့အခါကျတော့ငါကိုယ်တိုင်လျှောက်ခဲလို့အဲ့ဒါဒီလေးလမ်းသွားရေးပေါ်မှာငါကိုယ်တိုင်လျှောက်လာခဲ့တဲ့အတွက်ကြောင့်ဒီလိုထူးထူးခြားခြားသိလာခဲ့တဲ့ဆိုတဲ့အကြောင်းတွေကိုသစ္စာပြားကြေညာတယ်။အမှန်တရားကိုသိတယ်ဆိုတာအဲ့ဒီလမ်းပေါ်ကိုလျှောက်လိုက်တဲ့လမ်းဆုံးကိုခံရောက်ခဲ့တဲ့ဆိုတာကိုသစ္စာပြားကြေညာတယ်။ဒါကမဆက်ကြရဲ့နှစ်ချုပ်ပဲနော်။တကယ်တော့ဒီမလျှောက်အောင်ပဲလမ်းတွေကဘာတွေတုံးလို့ဆိုတော့သစ္စာပြားဘေမိဘိခဝေယတာမဝိစီတေနာနသေဝိတ္တဗ္ဗဧကဝေချသာယံဘဝိစီတေနာ
ကိလေသာမြေကြီးတွေကိုမိမိတဏ္ဍာမှာပါတုလို့တဲ့ပုဂ္ဂိုလ်တွေသုဒ္ဓရာဂသုရောစေအချင်းကိုจิตနေကြတဲ့ပုဂ္ဂိုလ်တွေဟာဒွေနှမျိုးသောဣမေအန္တာဤအစွန်းတစ်ဖက်ဣမေတွေအန္တာဒွေမေအန္တာဤအစွန်းတစ်ဖက်လမ်းဆောင်လမ်းတော်ကိုတာတိဝိတ္တဘာမလျှောက်လမ်းတဲ့မပြီးဝဲတဲ့ပါကုန်ဟောဒီလမ်းတစ်ဖက်မလိုက်တဲ့တောင်းအဲ့ဒီလမ်းတွေကပါလေလို့ဆိုရင်ကတမေတွေလမ်းတွေကပါလေရောစာယံကာမေတုကမ္မတုခန္ဓိကသူယောကောဣနောကမ္မောပတုစတိကောတာရိယောတတ္ထသာဟိတောရောစာယံကာမေတုကမ္မတုခန္ဓိကသူယောကောကာမေတုနိတ္တစေယအာယုန်တို့၌ကမ္မတုခန္ဓိကသူယောကောယောယံကာမတုခန္ဓိကတိယောကောအချင်းတည်းဆရာအာယုံပေါ်မှာကြွတာပြီးချမ်းသာဖို့ရတဲ့ကျိုးစားအထုတ်တယ်ဆိုတဲ့ဉာဏ်ကိုတသိဝိတ္တဘောမပြီးဝဲမလျှောက်လန်းနေပါတောတိတုကာမတုခန္ဓိကတိယောကောဆိုတာကာမချမ်းသာခံစားဖို့ကျိုးစားနေတဲ့လမ်းနဲ့အဲ့ဒီလမ်းကိုရှောင်းတယ်ဒါကိုပြောတော့ကာမချမ်းသာကျိုးစားဖို့ခံစားနေတဲ့လမ်းဆိုတာရှင်းလေအဲ့ဒီခေတ်ကအယူဆတရားရှိခဲ့တယ်။သူဆိုတာတည်သွားတဲ့ဓမ္မဝါဆိုတာမရှိဘူး။ဘုရားရာဝါရဓမ္မတွေကတည်သွားလို့ရှိရင်ဓမ္မဝါဆိုတာမရှိဘူး။အခုလက်ရှိဘဝလေးမှာဇင်ကြရနေရမယ်။တောင်ယောနေတည်ခဲဆိုတဲ့သူတွေရဲ့ဘာသာ။ဟုတ်။ Enjoy yourself ပျော်ပျော်လေးနေလို့ဆို။ဓမ္မဝါဆိုတာမတည်ကြဘူးဒီဘဝမှာပျော်ပျော်နေဣဋ္ဌဓမ္မနိဗ္ဗာန်တော်ဟာလားမျက်မှောက်ဘဝမှာအရေးကြီးဆုံးပဲဒါကြောင့်မျက်မှောက်ဘဝမှာချမ်းသာရတဲ့အမြခံစားရမယ်ဆိုတဲ့အယူဆတရားအစီအစဉ်ကပေါ်လာဣတိုအစ္စင်လို့ခေါ်တယ်နော်ချမ်းသာဒုက္ခကိုရတဲ့အမြခံစားလို့ဆိုရင်စိတ်ကြကြနေလို့ဆိုတဲ့ဒီဘဝနဲ့တရားအဲ့ဒီဉာဏ်ကိုရှောက်လို့ရှိရင်အသိဉာဏ်တွေဘယ်တော့မှမရဘူးမျက်စောင်ကြတယ်နော်အတိညာရပြီးတော့တဏှာဝုကလွတ်ချင်လို့ရှိရင်အဲ့ဒီလမ်းလျှောက်နေရင်တော့ဘယ်တော့မှမရဘူးတဏှာတွေဥပါဒဏ်တွေပွားပြီးနောက်ဆုံးနေရကြပါဆဲဒုက္ခရောက်မှာဖြစ်တယ်ဟုတ်ကဲ့အတိညာဆိုတာလောကမှာနိုင်ဘူးရောစယံကာမိတုကာမဒုက္ခဏိကံယောဂောရောယံကာမိတုကာမဒုက္ခဏိကံယောဂောကာမဂုဏ်ချမ်းသာတွေပေါ်မှာချမ်းသာမှုကိုကြိုးပမ်းအထောက်နေတဲ့လမ်းအပြင်းလို့မလျှောက်ရဘူးဆိုတော့ရသော်ဗျာကအကျိုးနဲ့အကြောင်းနဲ့ဘဂဝါစကားပြောလို့ရှိရင်အကျိုးချင်းအကျိုးနဲ့အကြောင်းနဲ့ဆိုတော့ပြောရတယ်။ဒီဒီလမ်းမသွားနဲ့။ဟာဘာဖြစ်လို့မသွားတာ။ဒီဒီလမ်းကကြိုက်နေခြင်းတွေများတယ်။ဟုတ်ကဲ့။ဒီလမ်းကနန်းဆိုးတယ်။ဒီလမ်းကလမ်းမကောင်းဘူး။ဒီလမ်းကဘာတွေရှိတယ်လဲဆိုပြီးတော့မကောင်းတာတွေမပြောရဘူးလား။ဟုတ်ပါဘူး။အေးဒီလမ်းမသွားနဲ့ဒီလမ်းမင်းဟုတ်တယ်ဟောပြောရတာပါလားဒီပြောတော့ပြောလဲနဲ့ပြောဒီလားမလျှောက်ရဘူးလို့လည်းမပြောဘူးဘာပြောသေးလဲခီနောကံမောပေါ်တော့သတိကိုတာရီယောတတ္ထသာဟိတောခီနောအဲ့ဒီလမ်းကသိညံ့တယ်ကွာမလျှောက်နဲ့အဲ့ဒါလို့ညံ့သာမန်လူတွေလူများစုသာမန်လူတွေခံစားနေကြလူတွေမကဘူးပြိဿာနေလဲကာမေတုကာမတုခံလို့ရောမရှိဘူးလားရှိတယ်ရှိတယ်အံကုန်အာယုံချမ်းသာခံစားရတိစ္ဆာတွေလည်းခံစားရအဲ့တော့ဤတော့အောက်တန်းကြပါလေတဲ့ဒီလမ်းမသွားနဲ့တဲ့အဲ့ဒီလမ်းကအောက်တန်းကြတယ်လားဟုတ်ကဲ့ကံမောအယံဒီတော်လူပေါ်ပြီးရွာထဲမှာနေတဲ့လူတွေမြို့ထဲရွာထဲမှာနေတဲ့လူတွေတရားကျင့်တဲ့လူတွေမဟုတ်ဘူးမြို့ထဲရွာထဲမှာဟုတ်လားနေတဲ့လူတွေသွားတယ်လားနဲ့အဲ့ဒီလမ်းမရှောင်းနဲ့သူတော်စင်တရားအနေနဲ့အဲ့ဒီလမ်းမရှောင်းနဲ့ဟောအဲ့တော့ပေါ်ထုတ်စတိကော majority ပေါ့လူများစုကတောက်လန်းနေတဲ့လမ်းဖြစ်တယ်။ပုံနေတဲ့လမ်းအဲ့လမ်းတွေလိုက်သွားနေ။အဲ့ပါရင်တရားသူတရားများဆိုတွေးမှာမဟုတ်ဘူးလေ။နော်။ဒီနောကံမောပေါ်ထုတ်စတိကောအနရယောတဲ့ဘမောမြတ်ကအဲ့လမ်းကြောင့်မှာပေါ်မြတ်တဲ့အရိယာဖြစ်ဖို့ဖြစ်စီလာ။နောက်ဆုံးအရေးကြီးဆုံးကဒါတွေကလမ်းရဲ့အခြေအနေတွေကိုပြောပြတာ။ဒီတော့အောက်တန်းကြတယ်ကာမောတမပုဂ္ဂိုလ်ကြီးအင်းတော်မှုနဲ့နေတဲ့ပုဂ္ဂိုလ်ကြီးသွားတဲ့လမ်းဖြစ်တယ်ကုလို့ဆိုတော့လူများစုသွားတဲ့လမ်းဖြစ်တယ်အတ္တရိယရိယသူရောစင်းနေမြင့်မြတ်တဲ့လမ်းလည်းမဟုတ်ဘူးဒါတွေကလမ်းရဲ့အခြေအနေကိုပြောတာဟုတ်လားအ
အရေးကြီးဆုံးအချက်ကဘာလို့လဲအနတ္ထသာဟိတောတဲ့အဲ့ဒီလမ်းလိုက်လို့ကတော့ကောင်းကျိုးချမ်းသာရမှာမဟုတ်ဘူးဒါအဓိကဟုတ်ကဲ့မလားအောက်တန်းကြုံတဲ့ကတော့ကိစ္စမရှိဘူးအောက်တန်းကြတဲ့ကြသူများတွေသွားတဲ့နာမိုင်းလို့သူများလို့နေတာကိစ္စမရှိဘူးဟုတ်ကဲ့လားဒီနောကမောဘောလုံးတဲ့နေကောအတ္တရီရောမမြင်ပြဘူးဆိုလဲချအောင်ဒါတွေသိမဆိုးသေးဘူးလို့ပြောအောင်ဟုတ်ကဲ့လူတကာရှောင်းနေတယ်လမ်းရှောင်းမယ်မဆိုးသေးဘူးဆိုးတာကဘာလို့ဆိုအနတ္ထတာဟိတောကောင်းကျိုးချမ်းသာရဖို့ဘလုံးဝမရှိဘူးတဲ့ဒီလမ်းကဟောဒါကအရေးကြီးဆုံးပဲမြတ်စွာဘုရားဟောတယ်เนาะအနတ္ထတာဟိတောဟိတဒုက္ခတဲ့လုံးဝပတ်သက်ပြီးတော့ဟိတဒုက္ခကိုပြေးနိုင်စွာမရှိဘူးအဲ့ဒီလမ်းကိုရှောင်းလို့ကတော့ချမ်းသာဒုက္ခကောင်းကျိုးချမ်းသာဆိုတာပဲဒီနေ့မှမဖြစ်နိုင်ဘူးတဲ့ဒါကိုပြောတယ်เนาะအဲ့ဒါကြောင့်မို့လို့ဒီအဲ့ဒီပထမအဆုံးရောက်နေတဲ့လမ်းကိုမတော်တဲ့။တွားလို့ရှိရင်ဘာပြတ်မလဲ။အသိဉာဏ်ရလာမှာမဟုတ်ဘူးလို့ပြောတာ။အခုကဘာပစ္စည်းတန်းဆိုတဲ့ပုံကိုယ်တွေကဘာရှာတာလဲ။အမှန်တရားရှာတာဟုတ်လား။မှန်ပါရဲ့။အမှန်တရားကိုဘာနဲ့မှသိနိုင်တာတော့ဉာဏ်နဲ့မှသိနိုင်တာ။အဲ့ဒီဉာဏ်ရဖို့ရအတွက်ဒီလမ်းကရှောက်မရဘူး။ဒါကိုဆိုလို့လေ။ဟုတ်ကဲ့။ဒီလမ်းကရှောက်လို့ရှိရင်တော့အဲ့ဒီဉာဏ်ရမှာမဟုတ်ဘူးလို့ပြောတာနော်။ယောသယံကာမိတုကာဝတိကာနိကတိယောဂောဟိနောကမ္မောပောဒုသတိကောနာယောတထသံဟိတောတထသံဟိတသုံးပါးကိုကောပြောချလာရနိုင်တယ်ဆက်ဆက်ခံလို့လေအဲကြောင့်မို့လို့အဲ့ဒီလမ်းကိုမရှောင်းဘူးနောက်နောက်တစ်ခါရပါတော့ယောသယံအတ္တကိလပထာတိယောဂောဒုက္ခောနာယောတထသံဟိတောအတ္တကိလေသာမျိုးမောခန္ဓာကိုညှိပန်းသဖြင့်ခန္ဓာကိုပြန်မနှောင်းနယ်မှုအတွေ့ကြုံပါအထုတ်တယ်ဆိုတဲ့အတ္တကိလေသာဆက်မော်ဒီဖီကေးရှင်းကိုယ်ကိုညှိပန်းတာတသက်အဲ့ဒါတွေကခုနဂျိန်ကုန်းကြီးတွေကျင့်တယ်တပအဖြစ်ဘုရားကောင်းကိုယ်တိုင်ထောင်းညပတ်တော့ကျင့်တဲ့ထဲမှာဒီကျင့်နေပါလိမ့်မယ်ဟုတ်ထောင်းညပတ်တော့ကျင့်တာတဲ့ထဲမှာအေးလာပါလေဆိုတဲ့ဆောင်းရသည်ကြီးပါတခါလဲမပြင်းထွက်ပြီးတော့ချမ်းချမ်းစီစီဖြစ်အောင်ရေချိုးတယ်ဟုတ်လားတနေ့ကိုသုံးချင်ရေချိုးတယ်အေးခံတယ်ကခန္ဓာကိုယ်ကြီးကပင်ပန်းပြီးမူးမေးလဲကြတော့လို့တတိညာရမရဘူးခုလိုက်ပါလေဆိုတဲ့ဆရာသည်ကြီးမှနေလေနေကမွန်တီနေတဲ့အချိန်မှာဘေးကဒီဟုတ်ကြီးလေးကိုပို့အလဲအောင်သွားထိုင်နေချွတ်ပြတ်ပြတ်ကြမိဘော်လဲကြသွားတယ်ဟုတ်သူတို့ကအဲ့ဒီလိုလုပ်လို့ရှိရင်ကိလေသာစိတ်တွေပေါ်နိုင်ပါမလားပေါ်တယ်မပေါ်နိုင်ဘူးဘာဖြစ်လို့လဲဆိုခန္ဓာကိုယ်ဓာတ်ညှင်းဆဲတာတော့ကိလေသာစိတ်မပေါ်ဘူးပေါ့အဲ့ဒီမပေါ်တာကကောင်းတယ်လို့ဆိုပြီးတော့လုံပြီးကမှားနေတယ်ကိလေသာစိတ်မပေါ်အောင်လုပ်တာတော့ဟုတ်ပါတော့လုံပြီးမှားတယ်ခန္ဓာကိုယ်ညှင်းပတ်ပြီးတော့ကိလေသာစိတ်မပေါ်အောင်ဆိုတော့ကိလေသာကအမြင့်ကပဲပြမလဲအတွင်းကရှိပြီဥပမာပဲဟောခိတခဏပြန်မှန်းလွမ်းနေတဲ့အချိန်မှာစိတ်မပေါ်နေမဲ့တော်ကြတော့ပေါ်လာအောင်ပါဘော။ဟုတ်ကဲ့။မှန်ပါဗျာ။စာတုံးအောင်လုပ်တဲ့နေမဟုတ်ဘူး။ဒုက္ခပြီးပြီးဒုက္ခရောက်အောင်လုပ်ပြီးတော့မှခိလေသာကိုဖြတ်တဲ့ဆောင်လည်းလို့ဖြတ်ပါ။အားနဲ့ဥပမာတို့လို့ဆိုတိပင်မလို့ညာနဲ့အကိုင်းတွေခုတ်အပင်တွေလဲတို့တော့အမြစ်ကထထပေါက်နေတယ်။မှန်ပါ။တိပင်တွေလဲတာအမြစ်ကဒီတိုင်းကောင်းနေတယ်လို့ရှိရင်ထထပေါက်နေဘူးလား။မှန်ပါဗျာ။ဒီအဲ့ဒါလိုပဲပြောရတဲ့အမြစ်ကိုဘာမှမလုပ်ဘဲနဲ့အပေါ်အရွယ်ခုန်လဲနေတဲ့နီးစနစ်ပေါ့။အဲ့ဒီနီးစနစ်ကိုမြတ်စွာဘုရားကမလိုက်နဲ့တဲ့အဲ့ဒီလမ်းကြောင်းကိုလည်းမလျှောက်နဲ့။ဒါပြည့်လို့မလျှောက်နဲ့လို့ပြောရတာတော့ဆိုဒုက္ခသိဆင်းရဲလို့အကြည့်တယ်အဲ့ဒီနီးကဟုတ်ကဲ့။ခန္ဓာကိုယ်ပင်မလို့အကြည့်တယ်တဲ့မလုပ်နဲ့။ပင်မပြီးအကျိုးရရင်တော့လောကမှာပေါ့။ပင်မပြီးဘာအကျိုးမှမရရင်မလုပ်နဲ့ပေါ့ဒုက္ခ။အနာရိယောတဲ့။ပြင်းပြဖြူစင်မှုကိုလည်းမဖြစ်စေနိုင်ဘူး။အရိယာအဖြစ်ကိုလည်းပြုမပေးနိုင်ဘူး။ဒါကြီးပါလို့ပြဆက်တယ်။နောက်ဆုံးကဘာလို့ဆိုအနတ္ထတန်ဟိတောပြုလို့ခြင်းနဲ့အကျိုးမရဉာဏ်တူကိုမရနိုင်ဘူး။ဒါကြီးကြီးရတယ်။အရေးကြီးတာကအနတ္ထတန်ဟိတဖြစ်ဖို့အရေးကြီးတယ်။ဟုတ်ကဲ့လား။ဟိတဒုက္ခနဲ့ဆက်ဆက်မှုလုံးဝမရှိဘူးတဲ့။ကောင်းကျိုးချမ်းသာရဖို့အကြောင်းလုံးဝမဖြစ်ဘူးတဲ့။ဒါကြောင့်မို့လို့ဒီလမ်းကိုလည်းမလိုက်နဲ့လို့မြတ်စွာဘုရား။အဲ့ဒီလမ်းကိုတော့မြတ်စွာဘုရားကြီးဒီတော့အောက်ကန်းကြရဲလို့မပြောဘူးเนาะဘာလို့လို့ဆိုရင်တကယ်တရားလိုချင်တဲ့ပုဂ္ဂိုလ်တွေချင့်နေကြတာမို့အောက်ကန်းကြရဲလို့ခေါ်ဟုတ်ကဲ့ဘာဖြစ်လို့လို့ဆိုရင်
ပြချင်းဘုန်းကြီးတွေကသူတို့ရွယ်ချက်ကောင်းကောင်းနဲ့တော့ချက်တာပေါ့လမ်းစဉ်မှားနေလို့မရတာဟုတ်နော်ခံမောသွားရတဲ့လူတွေလုပ်တဲ့လမ်းကောင်းလို့ခံမောလို့လည်းမပြောဘူးခင်ဗျာဘုဒ္ဓဇနီကောအများစုကလိုက်တဲ့လမ်းမဟုတ်သေးတဲ့ကြောင့်ဘုဒ္ဓဇနီကောလို့လည်းမပြောဘူးဘောဓုဇနီကောလို့တော့ဒါအလဲစုကချက်တာဒါကြောင့်တော့၃ချက်ပဲဒုက္ခအနာရိယောအနတ္ထတာဖြစ်တော့ဒီလားရဲ့အချက်က၃ချက်ရှိတယ်။တမတိကသိဆင်းရဲလုံးနဲ့ဒုက္ခ။တမတိကအနာရိယောမြင့်မြတ်ရှုရှင်တဲ့အဆင့်ကိုမရောက်နိုင်ဘူး။တမတိကအနတ္ထတာဟိတောကောင်းကျိုးချမ်းသာတွေမပေးနိုင်ဘူး။ဘုလိုခြင်းနဲ့အကျိုးမရနိုင်ဘူး။ဒါအရေးကြီးဆုံးပါ။နော်။အဲ့ဒါကြောင့်မလို့ဒီလမ်းစဉ်နှစ်ရပ်ကိုမလိုက်ပဲနဲ့တဲ့ဣတိကောမိကေဥဘောအန္တေဥပကမဥဘောအန္တေအစွန်းတစ်ဖက်လမ်းတို့ကိုအနုပကမဘယ်လမ်းကိုမှမသွားပဲနဲ့မိစိမအလေလက်ကအလေအလေလမ်းသာဖြစ်တဲ့ပဋိပရာကျင့်စဉ်ကိုတရားကလေးနဲ့ဆောတရားပြေပိသဗုဒ္ဓထိုးရင်း၍သိတော်မူအပ်ခဲ့လေသည်အဲ့ဒီလမ်းနှလမ်းကိုရှောင်ရှားပြီးတော့ဟောဒီအလေလမ်းကိုငါတွေ့ထားပြီလို့ဆိုအခါပါရည်တာဖြစ်တဲ့အလေလမ်းကိုငါတွေ့ထားပြီပြောတာနော်။ကောင်းကျိုးချမ်းသာအရိယာပြည့်ကိုပြုနိုင်ပြီးတော့ကောင်းကျိုးချမ်းသာပေးနိုင်တဲ့ဟောဒီအလေလမ်းကိုငါတွေ့ထားပြီ။ဘုဘလမ်းကလည်းကောင်းကျိုးချမ်းသာမဖြစ်ဘူး။အထပ်တာဟိတမဖြစ်ဘူး။ဒီဘလမ်းကလည်းအထပ်တာဟိတမဖြစ်ဘူး။အဲ့ဒီလမ်းနှလမ်းကိုမသွားပဲနဲ့ဟောဒီအလေလမ်းကျောင်းကနေယူလိုက်ပြီဆိုလို့ရှိရင်တော့အထပ်တာဟိတကိုလိုချင်တဲ့စခန်းရောက်တယ်လို့ပြောလို့။နော်။ဣတိဟောဘောအန္တေဒုပက္ခမဘုရားတမျိုးဘုရားအတိအတိဤအစွန်းတစ်ဖက်လတ်တို့ကိုလမ်းဟောင်းလမ်းသူတို့ကိုအတုဘကမှာမကရောက်မှု၍အစီမမဏိပရအလေကိုဖြစ်တဲ့အကျင့်လို့ဆိုတဲ့အလေလမ်းကိုတခိုင်းဒီဝဲအာပယာဤသီလမူရာထိုးရင်းဤတိတော်မူခဲ့တည်းဟူ၍ဘဂဝါရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်အဝဆာကောင်းစွာမသိဟောကြားတော်မူခဲ့ပါသည်တည်းရှောက်လို့ဆိုတော့မစ္စည်းပါတိပ္ပရာအလယ်လမ်းကိုရှောက်ဆိုတော့အဲ့ဒီအလယ်လမ်းကဘယ်လိုကျိုးကျေးဇူးတွေပေးနိုင်တယ်လို့ဆိုတော့သက္ခုကရဏီညာနာကရဏီဥပသမယပညာယသမ္မောဒယနိဗ္ဗာန်ယသဝတ္တတိတဲ့ကျိုးကျေးဇူးတွေပေါ့ဗျာဒီလမ်းရှောက်ရင်ဟောဒီကျေးဇူးတွေရတယ်လို့ပြောတာနော်သက္ခုကရဏီအသိဉာဏ်မျက်လုံးကိုလည်းပဲဖန်တီးပေးနိုင်တယ်ဟုတ်ပြီလမ်းကြောင်းတိုင်းသွားလို့ရှိရင်မင်းတို့အမြင်သစ်တွေရပါဟုတ်ကဲ့သူမာဒီပဂတိမျက်လုံးကမြင်နိုင်တာလမ်းပေါ်မှာရှိတဲ့ချင်းကြိုက်တို့ကတော့ဒီလောက်တော့မြင်တာလေဟုတ်တော့ပါဖြစ်မယ်ဆိုတော့မြင်နိုင်ရတာမြင်နိုင်ပါအဲ့ဒါကျတော့ဉာဏ်မျက်စိကမြင်နိုင်ဟုတ်ဒီပစ္စည်းလေးဒီလိုရောက်ရင်ဘာဖြစ်မယ်ဟုတ်ပါဘူးဟိုပစ္စည်းလေးကိုလိုရောက်ရင်ဘာဖြစ်မယ်ဆိုတော့ပဂတိမျက်လုံးကမြင်ရလားအသိဉာဏ်ကမှမြင်ဟုတ်ကဲ့အတိညာကဘာလို့ရပါဖြစ်မယ်ဘာလို့ရပါဖြစ်မယ်ဆိုတာအတိညာကမှမြင်တယ်ဘယ်ကလေးမြတ်တော့ကဟုတ်လားပုံနေမြတ်တော်တတ်ကြည့်ရအောင်မနော်သူမြင်နိုင်တဲ့ဆွာအားလေးအတွက်ပဲသူမြင်တယ်ကျူဆိုရင်ကျူပဲမြင်မယ်သူဒီမြင်ကိုယ်ပဲမြင်နိုင်ဟုတ်ကဲ့အေစကုကရဏီပညာမျက်စိကိုလည်းပြုလုပ်ပေးနိုင်တယ်ပညာမျက်စိကိုထုံလုပ်ပေးနိုင်တယ်ဉာဏ်လုံးအသိတလုံးထပ်ရမယ်လို့ပြောတာနော်ဉာဏ်ကရဏီအသိဉာဏ်ကိုလည်းပဲဖန်တီးပေးနိုင်တယ်။မှတ်တယ်ဟုတ်မြင်ဖို့ရတဲ့အသိဉာဏ်လိုတယ်။အသိဉာဏ်ကိုလည်းဟောဒီဒီလမ်းကြောင်းကိုလျှောက်ချင်းဖြစ်အသိဉာဏ်ကိုပြည့်လည်ရတာ။ဒါရင်လားဆိုတော့ကဥပသမယကိလေသာအပူတွေငြိမ့်သွားလို့ရာလောကမှာလူတွေနေနေကြတာနေတဲ့အပူတွေနဲ့နေနေတာနော်။ဘယ်ပူရတဲ့နေရှိရလဲ။အပူဆိုရင်ကျော်ပုံမှန်မသိလို့နေမှချက်တယ်။ဟုတ်အဲ့ဒီရှင်သားဘူးသမီးဘူးရှိလို့လားရှိပါရဲ့ဟုတ်တယ်အကျော်ပုံမှန်တော့သိဘူးအဲ့ဒီအပူလေးကိုသဘောကျတာရှိသေးတယ်နော်အဲ့ဒီအပူလေးကိုလွင်လွင်လေးအောင်ပေးပစ္စည်းရှိရောပစ္စည်းတော့မပူဘူးလားပူတာပဲရှိရှိတာပူတာပဲမရှိရင်မရှိလို့ပူသေးတာဘယ်ဟာတို့လို့နော်ရှိရင်ရှိလို့ပူရတယ်မရှိရင်မရှိလို့ပူရတယ်ဟုတ်ကဲ့လူတွေဘယ်ဘက်ကလက်လိုက်လက်လိုက်ဒီအပူနဲ့ပဲတိုးနေတာနော်အဲ့တော့ငြင်းငြင်းပါတော့ဒီလမ်းပဲရှောက်ဖို့ရှိတယ်။ဥပဒေအားရစိတ်ပူပန်မှုတွေငြိမ့်သွားဖို့ရာဟ
အဲ့ဒီလမ်းကြောင်းကရှောင်းလိုက်ရင်စိတ်ငြိမ်ပြေးတာတွေတွေးလိုက်မယ်။ဘိညာယထူးခြားတဲ့အသိဉာဏ်ဖြင့်အမှန်တရားတွေကိုသိဖို့ရသံဃောရယမမကံကသိဖို့ရနိဗ္ဗာန်ရဲ့ဒီနေတာတွေငြိမ်သွားတဲ့နိဗ္ဗာန်ဆိုတဲ့ဆင်းရဲဒုက္ခတွေအကုန်ငြိမ်သွားတဲ့နိဗ္ဗာန်တို့ကတောင်းတဲ့ဒီစင်စစ်မသွေဖြစ်ပါပေတယ်ဟုဘဂဝါရှိခိုးမှန်တဲ့ခင်ရှင်တော်မြတ်ဘုရားသည်သောသာကောင်းသောမသွေဟောကြားတော်မူခဲ့ပါပေသတည်းသာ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 အဲ့ဒီလမ်းကြောင်းလေးမလျှောက်ဘဲနဲ့ဒီလမ်းကြောင်းလျှောက်ရင်ဟောဒီအကျိုးကျေးဇူးတွေရမယ်ဆိုတို့ချင်းစရာမကောင်းလားအဲ့ဒီအကျိုးကျေးဇူးတွေအေးအဲ့ဒီမရှိမှပြီဗလားလမ်းဆိုတာဘာတွေနဲ့ဖွဲ့စည်းထားတော့ကတမသာသာဘေကဝေမရှိမှပြီဗလားအလယ်လမ်းဆိုတာဘယ်ဟာလဲအေးဒီတော့သမာဓိတိသမာတိကဘောသမာဝါစာသမဂမတောသမာအာဇီဝသမာဝါယဘောသမာတတိသမာသမာဓိတဲ့ဘလိုရမယ့်ဟာလေးတွေကိုယ်တဏ္ဍာရဲ့စိတ်ထဲမှာရှိတဲ့အကြီးသွေးလေးတွေနော်သမာဓိတိဆိုတာအမှန်မြင်အောင်ကြိုးစားရမယ့်တရားတစ်ခုအမှန်မမြင်လို့ရှိရင်အဋ္ဌကျန်ဆိုဖြစ်နိုင်ပါ့မလားသမမြင်ဘူးဆိုတာအမှားကိုမြင်နေတယ်လို့ပြောတယ်နော်။ဒါတော့မြင်နေတာပဲအမှားတွေမြင်နေတာ။အမှားမြင်လို့ရှိရင်ပါဝင်မှတ်ချင်းနေပဲအမှားကိုအမှားချင်းနေပဲဆိုရင်ဒုက္ခရောက်တယ်ဘူးလား။ဟုတ်ပါဘူး။ဟုတ်ကဲ့။သမာဓိကပ္ပအတွေ့မှန်ရတယ်။မှန်မြင်ဖို့အတွက်ဘာလို့အတွေ့မှန်ဖို့လိုလဲ။ကဲအတွေ့မှန်ဖို့အတွက်ဘာလို့လိုသေးတော့ဆိုသမာဝါစာစကားပြောသမာပဲပြောအန္တရာယ်ပြောနိုင်ရမယ်။ဟုတ်ကဲ့လား။အတွင်းမှတဲ့ပုဂ္ဂိုလ်ကပြောရင်အမှန်တိုင်းမပြောဘူးလားပြောပါမယ်။အမှန်တိုင်းပြောတယ်အမှန်တိုင်းလုပ်တယ်အသက်မွေးမှုနဲ့ပတ်သက်လာလို့ရှိရင်မှန်ကန်တဲ့လားတဲ့အတိုင်းသက်မွေးတယ်။တမဝါယမကျုပ်ကအထောက်အကူကလည်းမှန်ရမယ်။တမသတိစိတ်ဆိုင်မှုကလည်းမှန်ရမယ်။တမသမားကြီးစိတ်တည်ကြည်မှုကလည်းမှန်ရမယ်ဆိုတော့အဲ့ဒီမှန်ကန်တဲ့အချက်ရှိချက်ကိုယ်တဏ္ဍာမှာပြည့်စုံအောင်လုပ်ရမယ်။ကိုယ့်ရဲ့စိတ်ထဲမှာဒီအည်သွေးတွေကတော့ရှိထားတယ်။ရှိထားတဲ့အည်သွေးတွေကိုတွတ်တက်အောင်နေချင်းပြရမယ်လို့ဆိုတော့ဟုတ်ကဲ့လား။ဘလုံးသွားတွေပါရင်နေချင်းအပေါ်ခံနေအောင်နေချင်းရတယ်ကွာ။မှန်ပါဗျာ။တို့နှလုံးသားအစ်စ်ဓာတ်ဆင်ရနေလား။မှန်ပါဗျာ။ရှိတဲ့နှလုံးသားကိုခံနေအောင်လုပ်တာပေါ့။မှန်ပါဗျာ။ဟုတ်ကဲ့လား။မှန်ပါဗျာ။ရှိတဲ့ခြေနှလုံးသားတာမအောင်လုပ်ရတာ။တို့တူပဲရှိတဲ့စိတ်ထဲအမှားမှထွက်ကြအောင်အဲ့လိုမဲ့ရင်ရှင်းပါတော့ဟောဒီရှင်မျိုးနဲ့ဒီမြစ်စီမပြိပရာဟောဒီရှင်မျိုးနဲ့မြတ်စွာဘုရားဖွဲ့စည်းကြတာဒီရှင်မျိုးကိုတဏ္ဍာမှာဖြစ်ဖို့အဲ့ဒါကိုအချင်းချင်းလို့ရှိရင်ဘုရားတရားတော်ရမယ်လို့ပြောတာနော်သမဝါစာသမကမ္မတ္တသမအာဇီဝစွာဤစကားပြရင်လည်းမပြောနဲ့မှန်တာပဲပြောဟုတ်လားဘောပတိုင်းနဲ့ဆဲနဲ့မဆုံနဲ့တို့ဖြစ်တာတွေမပြောနဲ့တသမဝါစာဒုတင်တာတွေမလုံးတဲ့တမကမန္တဒုတင်တာပဲလုံးမလုံးရုံနဲ့မရဘူးဒုတင်တာလောရသေးတယ်ဆိုတော့စကားပြောရတာဝစီပိတ်လုံးနေလို့ကတော့ဘာမှအကျိုးထူးလားဟုတ်ကဲ့တမဝါစာဆိုတာမှန်တယ်လို့စကားပြောရမယ်ဆိုအမှားမပြောနဲ့လို့ပြောတာအမှားပြောခြင်းကရှောင်းရှောင်းပြီးမှန်တာတွေပြောအလိုရဟုတ်ကဲ့မှန်တာပြောရတမကမန္တမှန်တာလောရမမှန်တာဘုံလုံးတယ်အမှန်တာရှောင်းမှန်တာဘုံလုံးအမအာဒီဝမာယိနဲ့ဒီလဲနေတဲ့အသက်ဝေးဝါကြောင့်မပြူတဲ့မာယိနဲ့ဒီနဲ့အသက်ဝေးဝါကြောင့်ပြူတယ်ဆိုတာအကျဉ်းချုပ်ပြောရရင်ဘာလို့လဲဆိုတော့ညာအသက်တက်ပြီးတော့အသက်ဝေးတယ်သူများဥစ္စာခိုးပြီးတော့အသက်ဝေးတယ်သူတော်ဘာသားမပြင်းပါပြီးအသက်ဝေးတယ်လေကျော်ပြီးတော့အသက်ဝေးတယ်သူများသွားဆဲပြီးအသက်ဝေးတယ်ခုံတိုက်ပြီးအသက်ဝေးတယ်မကောင်းတာတွေရှောက်ပြောပြီးအသက်ဝေးတယ်အဲ့ဒါမျိုးမလုံးနဲ့လို့ပြောဟုတ်ကဲ့ပင်ကြီးတော့အသက်ဝေးတဲ့လူတွေရှိတာရှိတယ်နော်တသောပြင်းသေးတာဟုတ်လားသူများတဲ့တပ်ပြီးအသက်ဝေးတာကြတော့လည်းဗာဒာတိပဒါနဲ့အသက်ဝေးတယ်ပြောကြတယ်အရိယသတ္တအသက်ဝေးတဲ့အရာတွေမှာသခိုးတွေရှိဆိုရင်ဟုတ်လားဟုတ်လားဒါအရိယသတ္တနဲ့အသက်ဝေးတယ်လို့ပြောကြတယ်နော်က
ကာမေတိဝိသဆာရနဲ့အသက်မွေးတာညာတော့ဘယ်လိုလုပ်ဆိုလူတယောက်မတည့်ဘူးဆိုပက်ဆက်ပေးပြီးတော့သူများသွားဆောခါခိုင်းတာအဲ့ဒါလည်းအသက်မွေးတာလို့ခေါ်တယ်အဆက်ရလို့ဗတ္တရားဆောကနော်လိန်ညောလို့အသက်မွေးတယ်ဆိုတော့လည်းကြည့်တယ်တရားရုံးတွေပဲတက်ပြီးတော့ကဲပက်ဆက်မလုပ်ပေးပဲကဲဒီတိုင်းထွက်စမ်းပါဆိုထွက်ခိုင်းတော့ထွက်တယ်လက်မှတ်သုံးပေးတယ်မှာဆိုတော့ထုံးတယ်ဟုတ်ကဲ့ဒါဘုရားဝါရနဲ့အသက်မွေးတယ်လို့ခေါ်တယ်အဆက်ရလို့လုပ်တာလေဒီကပ္ပစံပြိမဲ့သွားဆဲတယ်လို့သွားဆဲ။ဟာပ္ပစံကသူ့ဘာသူစိတ်ဆိုးလို့ဆဲတာကတစ်မျိုး။ပ္ပစံရလို့ဆဲတာကတစ်မျိုး။ဒီလူတယောက်မတည့်အောင်သွားလှုပ်ဆန်းလို့ဆိုပ္ပစံပြိလို့သွားလှုပ်လို့ရှင်ကြအသက်ဝေးဝမ်းကြောင်းလို့ခေါ်တယ်။ဘုရားရှင်ပြောလို့ဟာပ္ပစံပြိမဲ့တယ်မဟုတ်။ဟောလာလာဒီဘုရားရှင်ရှောက်ပြောခိုင်းမယ်ဆိုလို့ရှင်နဲ့ကအသက်ဝေးဝမ်းကြောင်းပဲ။ဟုတ်ကဲ့။အဲ့ဒါကြောင့်နဲ့အသက်မမွေးနဲ့လို့ပြောတာနော်။အဲ့ဒါဘိဇာအာဇီဝအဲ့ဒါတို့မမကန္တကိုချင်းတရားကောင်းကိုချင်းတရားကောင်းပြီဆိုတဲ့အခါကျအဲ့ဒီလိုလို့ဆိုတမ္မဝါယမှာသူကအထုသူကအထုကမှန်ရပဲဆိုတော့မကောင်းတဲ့စိတ်ကိုကိုယ်ထဲမှာရှိအောင်ဖယ်ထုတ်ဖို့ကြိုးစားရမယ်ကောင်းတဲ့စိတ်တွေဝေပြီးဖို့ကြိုးစားရမယ်တမ္မကန္တကကြိုးစားရဲခေါ်တယ်တော့တမ္မတတိဆိုတာမှန်ကန်တဲ့အာရုံလေးပေါ်မှာစိတ်ဆိုင်ထားသမာဓိဆိုတာစိတ်ငြိမ်နေအောင်ထားတာ။အောင်းတဲ့အောင်းတဲ့ပုံ။အဲ့ဒါကိုစိတ်ကလေးငြိမ်အောင်ထားလိုက်ပြီဆိုတဲ့အခါကျတော့ဘာဖြစ်တယ်ဆိုရင်အတွေးလေးတွေမှန်းလာတယ်။နောက်ပြီးတော့နောက်ဆုံးကျတော့အမြင်မှန်သွားတယ်။အမှန်တရားနဲ့ဆိုင်တဲ့အသိဒီမှန်သွားတယ်။အမှန်တရားကိုသိသွားတယ်။ဟုတ်ကဲ့။ဒီသိက္ခာရှင်ပါချက်တရားဆိုအာလုံးဆက်ဆက်ပြီးတော့နေတာ။ဘာလို့ရဲဆော့ပြကလိုက်ရမဲ့နန်းလို့ဆိုပြီးတော့ဆက်ဆက်ပြီးတော့ပြတာ။ကဲမဲရဲ့တန်းလိုက်လိုက်တဲ့အခါကျတော့ဘာတွေတွေ့ရတော့ဆိုတော့သစ္စာလေးချက်အမှန်တရားလေးကိုအမှန်တရားလေးကိုဒီတဲ့ခေါ်ပါတာပဲကဲဒုက္ခအရိယသစ္စာတော့ကမှဒုက္ခလို့ခေါ်ရမယ်တကယ်ဒုက္ခလို့ပြောလိုက်တာနဲ့တကယ်ရှင်းရတဲ့အမှန်တရားဘာတွေလဲလို့ဆိုတော့ဇာတိပိဒုက္ခသရာတိဒုက္ခဗျာတိပိဒုက္ခဒုက္ခမရဏတိဒုက္ခသူ့ဘဝမှာသူဖြစ်လာတာလည်းဒုက္ခပဲတဲ့ဆက်ဖို့တွေးလာတဲ့အခါသူလည်းသူလည်းအမိုးနဲ့စားပါခင်ရတာပေါ့လားတွေးလာတဲ့ချိန်ဘူဘီမှာဒီကကိုယ်တိုင်ကြားလို့ရှိရင်တော့တွေးပြီဆိုပြီးတော့ပြောကြတာပဲပေါ့နော်ဒီပြီးတော့တွေးလာတယ်ပြန်တွေးဘူးလားအဲစားတယ်ဒုက္ခနဲ့စားတာပဲလေဒီတဲ့အခါကျတော့စရာတဲ့တတိကြီးဩလာအေးဩလာတယ်ဆိုသူကျေတတ်မှာတရားကိုတောင်းတာကိုအတုကိုကြိုးစားကြတယ်ဟုတ်လားအရင်တော့ရင်ပိုတော့ထုံးသေးတယ်စာကျူလို့ရှိရင်ဆင်းမဲတော့သေးတယ်ဆေးဆိုးသေးတယ်သွားကျူလို့ရှိရင်သွားဆိုင်ဆရာကိုရှင်းသွားဆိုင်ရဟုတ်လားနောက်ဆုံးတော့ရရလားမရဘူးစရာပြီးဒုက္ခဖြာပြီးဒုက္ခနာရလည်းဒုက္ခဟုတ်ကဲ့ဒါလည်းတွေ့သိနိုင်တဲ့ဒုက္ခတွေကိုမြတ်စွာဘုရားထောက်ပြောတယ်မသိနိုင်တဲ့ဒုက္ခတွေကိုနောက်ဆုံးကျပြောနေတယ်ကြည့်ဒါတွေကလူတိုင်းကနေတဲ့ဒုက္ခတွေဟောတာဒုက္ခတွေပဲ။အာပိယေတံမျိုးလူကိုမတည့်တဲ့လူတွေနဲ့အတူကိုယ်မလိုချင်တာတွေရနေတာလည်းဒုက္ခပဲဟုတ်လား။အာပိယေတံမျိုးဟောလို့ပေါ့။လူတွေပြောတာမဟုတ်ဘူးနော်။အာပိယေမချစ်မနှံရသောတတ္တဝါသင်္ခါရတို့နဲ့မကြင်တဲ့အတန်ကြားနေရင်လည်းအာပိယေတံမျိုးဟောပဲ။မကောင်းတဲ့အတန်ကြီးရှုနေရရင်လည်းအာပိယေတံမျိုးဟောပဲ။ဟုတ်လား။မကြိုက်တဲ့ဉာဏ်စားနေရင်လည်းအပိယိတံမျိုးဟောပဲတူတူပဲတည်းရ။အပိယိဆိုကိုယ်မကြိုက်တာတွေနဲ့တွေ့နေရလို့ရှင်ကြအပိယိတံမျိုးဟောပဲ။ပြည့်ရည်ဝင်ပြောဆိုတော့ကိုယ်ကြိုက်တာတွေလက်လွတ်ဆုံးရှုံးပုံလို့ရှင်လည်းပြည့်ရည်တံမျိုးဟောပဲ။အခုတံမှန်လေးကြည့်လို့ရှင်ချစ်သူခင်သူတွေနဲ့ပေါင်းရတာတော့မချစ်တဲ့လူနဲ့အတူနေရတာလူပဲသွားပြီးတော့ပြစ်တင်နေကြတယ်။အဲ့ဒါကိုမြတ်စွာဘုရားကလူပြောတာမဟုတ်ဘူးနော်။ဘုံမကြိုက်တာတွေနဲ့တူနေရတာတော့လူအပါဝင်ပေါ်တတဝသင်္ခါရအလုံးနဲ့အလုံးကိုချုပ်မြင်ပြောတဲ့စကားဒီစကားဟုတ်ကဲ့ပါပါလာပြန်တဲ့ခါကျတော့အပိယိတပ်ပြောတော့ဒုက္ခဘုံနဲ့တူနေပေါင်းနေရတာဒုက္ခလို့ဒီလိုဆိုလိုတာမဟုတ်ဘူးတော့အကုန်လုံးတတဝသင်္ခါရတွေအလုံးကိုမကြိုက်တာဖြစ်နေလို့ရှိရင်ဒါဒုက္ခပဲဒုက္ခမှာကြိုက်တာတွေနဲ့ကြီးဖြစ်တာမှမဟုတ်တာမကြိုက်တာတွေနဲ့လည်းဖြစ်နေတာပဲနော်ဒီကိုမကြိုက်တဲ့ကိုမနှိမ့်မြို့ရတဲ့အရာတွေနဲ့လည်းပဲသူပေါင်းတဲ့ဆက်ဆံနေရတယ်ကိုဘဝမှာမြင်နေရတယ်တွေ့နေရတယ်ကြားနေရတယ်ဟောက
ိုဖြစ်တဲ့ခါတည်းကျတော့မြင်နေပါလေဆိုတော့မြင်ရရဲ့လားကြားကျင်တော့လည်းကြားရရဲ့လားဟောအဲ့ဒါကပြီးရင်ကိုပြောလို့ပေါ့လို့ပြောတာနော်အာအခြေကြီးနောက်ပြီးတော့ယမေသာနာတရတိတပ်ပြီးဒုက္ခဟိုမအိုချင်ပါဘူးလို့အတ္တရင်ရောရတာမရပါဘူးမသေးချင်ပါဘူးဆိုပြီးတော့တတ္တရင်ရောမရဘူးအဲ့လိုမရနိုင်တာတွေဟာဒါဒုက္ခပဲအဲ့ဆိုဗျာသူရိသေတာဆင်ရှားတဲ့ဒုက္ခတွေကိုရှင်းပြောလိုက်တာတောင်ဆုံးမသိတာတဲ့ဒုက္ခပါလို့ဆိုတဲ့တန်ခိတေတာပိစုပါရတ္ထခတာပိဒုက္ခဘုန်းကြီးတို့တို့ရတာလေခန္ဓာကိုယ်ကြီးရဒုက္ခလို့ပြောတာเนาะအဲ့ဒီဒုက္ခတော့ဆိုအဲ့မှာချိန်ချင်းပေါ့သာဝရရွှေ့ရှားနေလို့သာဝရရွေးနေတာလေခန္ဓာကိုယ်ကြီးကတနေ့ပြီးတနေ့အိုးမလာဘူးလားဆုပါပါဘုရားဝေးလာတဲ့ချိန်တော့ကောက်ဆာလို့တပြေးပြေးတော့ကြီးကြီးလာလိုက်တယ်တနေ့ပြီးတနေ့တနေ့သွားနေတဲ့အချိန်ကဝေးလို့လားเนาะကြောင်းနေနေတယ်သာဝရကြောင်းနေပြီးတော့ဘယ်သူမှရက်လို့မရအောင်ကြောင်းနေနေတယ်ကြောင်းနေချက်ကြီးဒါဒုက္ခသံခိတေတာပစ္စုပါဒနဲ့ခန္ဓာပွက်တယ်။ကိုရထားတဲ့အာရုံတွေကဒုက္ခတွေဒါကလူမမြင်နိုင်တဲ့ဒုက္ခကိုမျက်စောပြ။နော်။ဝိပဿနာကျင့်စဉ်ကျင့်လိုက်မယ်ဆိုလို့ရှိရင်ကိုရတာဒုက္ခမရတာ။သစ္စာပြာထိုလိုသုံးတဲ့နေပါလေရှင်းရှင်းဟောတာကယောဂိကဝေရူပသောဥပ္ပါဒောဒုက္ခတေသောဥပ္ပါဒောဝိကဝေချက်တယံတို့ရူပသောယုတ်တရားရဲ့ယောဥပ္ပါဒောအခြင်းဖြစ်ပေါ်လာမှုသည်အတ္ထရှိဤသို့ဤယုတ်တရားရဲ့ဖြစ်ပေါ်လာမှုကဒုက္ခသံဆင်းရဲဒုက္ခရဲ့ဥပါရောဖြစ်ပေါ်လာခြင်းပဲဒုက္ခဖြစ်ပေါ်လာတာပါလို့သတိတွေရလာတာပါရတာဒုက္ခရလာတာဟုတ်အားလုံးကဒုက္ခသူကဒုက္ခပြည့်လေမျက်စိဆိုတော့မျက်စိကျိန်းတာကဒုက္ခမပြည့်ဘူးလားပြည့်ပါတယ်သတိတွေရှိတော့ကြည့်ရတာလေးတော့ပဲသူကအသောဝင်တာဒုက္ခပြည့်တာတွေကများဟုတ်တယ်ပါဘုရားအနာဂုံကြီးကလည်းဒုက္ခတွေကိုပေးတယ်ဒါကြောင့်မလို့ရသော်ဗျာကဒါဒုက္ခဆင်းရဲတာအမှန်တရားအဲ့ဒီဆင်းရဲတယ်ဆိုတဲ့အမှန်တရားကဘာလို့ခို့လို့ဆိုသိဘူးဆင်းရဲတာကိုဆင်းရဲတယ်လို့မသိသေးလို့ရှိရင်ဘယ်သူနဲ့သိရမှာလို့ဆိုရင်တမာဒိဋ္ဌိနဲ့သိရမှာဟုတ်ကဲ့ဒါကဝိပဿနာရဲ့အာယုံအနေနဲ့ရသော်ဗျာဟောတယ်ဝိပဿနာချင်းစဉ်ကိုချင်းပြီးဒီပစ္စည်းဝပြိပ္ပရာလမ်းကြောင်းကိုရှောက်ပြီးဆိုရင်ဒါကိုမြအောင်ကြည့်လို့ပြောတာနော်ဒုက္ခကိုမြင်ဒါဖြင့်ဒီလောက်စိတ်ပြည့်စရာကောင်းတဲ့ဒုက္ခကိုသူတွေကထုံးလုံးတာလို့ဆိုလို့ချင်းဣရကိုပန္နဝိခေဒုက္ခကိုရယောရိယသစ္စာယာယံသံပေါ်လူကိုဝိကာတဏိရာကသာဂတံတတရာတတရာပိဏန္တိတိတေတိတံကာမတဏဘဝတဏဝိဘဝတဏဟောအစ္စဗျာကဒီလိုဒုက္ခတွေတားနေအောင်ဘယ်သူလုံးနေတာတော့ဆိုတဏ္ဏလုံးနေတာတို့ချင်းမှုတွေတွေ့တာမှုတွေကတော့ကြာရန်တဏပဒမှုဆိုတဲ့တဏဘောနုဘဝိကဘဝတွေကိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဘဝတွေကိုထပ်ထပ်ဖြစ်စေတဲ့တဏဟုတ်ကဲ့လားဘောနုဘဝိကနန္ဒီရာဂသာကတာအာယုန်လေးတစ်ခုရလာလို့ရှင်တစ်သက်တဲ့ချိန်တက်တဲ့ဆွဲပက်တဲ့သူ့ရဲ့စိတ်ကိုကြည့်လေဒါလေးကိုရှင်ကကြိုက်တာပြီးနောက်ပြန်မကြိုက်ရင်နောက်တစ်ခုတွေ့ပြီးမကြိုက်ပြန်ဘူးလားကြိုက်ပြန်တာဟုတ်ကဲ့နောက်တစ်ခုတကတွေ့ပြန်တော့မကြိုက်ပြန်ဘူးလားကြိုက်ပြန်တာအကြီးပဲအစ်စ်အပြဲတမ်းရှားနေတယ်အဲကြောင့်တတရာပိဏန္တိတိအနေရာဖြစ်ဖြစ်သူကတော့ပြတာဖို့ပဲလိုချင်ဖို့ပဲဟုတ်ကဲ့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကြောင်းပြီးတော့လိုချင်နေတာအဲ့ဒီတဏှာဟာကာမတဏှာအကျင့်လေးပဲပြောမယ်ကာမတဏှာဆိုတာလူချင်းစရာအာယုန်တွေပေါ်မှာလူချင်းနေတဲ့တဏှာကာမတဏှာလို့ဟုတ်ကဲ့မျက်စိကသရပါရချီးခြင်းနဲ့နားကသာယာတဲ့အတန်လေးတွေတစ်ချက်လေးတွေနားထောင်နေတဲ့နှာခေါင်းကခွေးကြိုက်တဲ့အနံ့ကိုကြိုက်တယ်ဟုတ်ကဲ့တရားကဘုရားကရှိတာလေးကိုကြိုက်တယ်ခန္ဓာကိုယ်ကလည်းပဲဣစ္ဆက်ဉာဏ်ကြောတာကိုဟောကြတော့ဒါကိုကာမတဏှာလို့ခေါ်တာဟုတ်ကဲ့သူရကာမတဏဆိုရင်အဟွာကြီးပဲသွားသတိရ။အာဝတနာဆိုတယ်လို့ဟာရင်အကုန်လုံးကိုပြောတာ။နော်။အာယုံသာဝကာကုန်တရားတွေနဲ့ပတ်သက်လာပြီးတော့တွေ့တာမှုတွေမှန်တယ်များကာမတဏ။ဘဝတဏကြတော့အဲ့လိုမဟုတ်ဘူး။ဘဝတဏဆိုတာသာဝရတိဘဝတည်ကောင်းတဲ့ဘဝ၊ကောင်းဘဝတည်ဘဝတည်သာဝရကိုတဏ္ဍမှာသာဝရမြဲနေတယ်ဆိုတဲ့ဝိညာဉ်ကလေးရှိနေတယ်။ဟုတ်လား။ဖ
ီဝိညာဉ်လေးကသာဝရနီးမြဲတယ်လို့ယူဆပြီးတော့ဒီဘဝကြီးကမလွတ်ရောက်ချင်တော့ဘူးဘဝတဲ့ဒီအဲရယ်ဆိုတဲ့အယူဆတဲ့တွဲပြီးတော့ပေါ်လာတဲ့တဏှာကိုဘဝတဏှာလို့ခေါ်တယ်ဆိုလိုတာကတတ္တဒိဋ္ဌိနဲ့တွဲလာတဲ့ဘဝတဏှာနော်သာဝရမြဲတယ်လို့ယူဆလာတဲ့အပေါ်မှာတွဲတားနေတဲ့ဘဝတဏှာအကြောင်းလို့ဒီဘဝလေးနောက်ဘဝပဲဘဝမျိုးပြရပါလိမ့်ဒီဆူတောင်းနေကြတာပေါ့နော်အဲ့ဒါကဘဝတဏှာဝိဘဝတဏှာဆိုတာကပုစိရာဝါရသမားလို့တို့ဝါဒီသမားတွေကတော့ချစ်ဣတိဘဝဒီကိုဆံဘဝဟုကိုခံဆိုပြီးတော့သူကတော့သေရင်ဘာမှမဖြစ်တော့ဘူးသေရင်ပြီးတာပဲဆိုတဲ့အယူအဆရှိတဲ့ပုဂ္ဂိုလ်တွေရဲ့ဝိဘဝအဲ့ဒီလိုဘာမှမဖြစ်တာကိုကြိုက်တဲ့ပါရတဲ့အယူအဆနဲ့ပုစိရာဒိဋ္ဌိနဲ့ရှင်တွဲလာတဲ့တဏ္ဍာမျိုးကြတော့ဝိဘဝတဏ္ဍာလို့ခေါ်တော့အယူဆပေါ်မှာမူတည်တယ်ဘဝတဏ္ဍဆိုတာလည်းအယူဆပေါ်မှာမူတည်တယ်ဝိဘဝတဏ္ဍဆိုတာအယူဆပေါ်မှာမူတည်တယ်လောကမှာအယူဆနှစ်ခုရှိတယ်သာဝရတိမြဲတယ်ဆိုတဲ့အယူဆတစ်ခုနဲ့သာဝရတိမြဲမှုမရှိဘူးဆိုတဲ့အယူဆတစ်ရပ်ပေါ်မှာတွေ့ကြတဲ့တဏ္ဍမျိုးဟုတ်ကဲ့အဲ့ဒီတဏ္ဍဟာဒုက္ခကိုထုတ်လုပ်တဲ့နေရာဖြစ်တော့ကြောင်းသစ္စာများဒီတဏ္ဍကိုခုနကမဂ္ဂင်၈ပါးနဲ့ဒုက္ခကိုမြင်အောင်ကြည့်တဏှာကိုထုတ်လုပ်နေတဲ့သမုဒိယအခုဟာကိုဖယ်ရှားပြည့်လို့ဆိုလို့ရတယ်။ကဲအဲ့ဒါကိုတဏှာကိုဖယ်ရှားလိုက်တော့ဘာရလို့ဆိုလဲ။ဣဒံသောဘာနာပေဝေဒုက္ခနိရောဓောရိယသစ္ဆံယောတတယေဝတဏာယ။အာသိတံဝိရာဂနိရောဓော။မုတ်တိသာကိုမုတ်တိအနာလယော။ဒီဒုက္ခနိရောဓဆိုတာဒုက္ခချုပ်တယ်ဆိုတာအကြောင်းတရားကိုပြန်မဒုက္ခချုပ်တာမဟုတ်မြတ်စွာဘုရားကတဏှာချုပ်မှဒုက္ခချုပ်တယ်လို့ပြောတာဟုတ်ကဲ့အဲ့ဒီတွေ့တားနေတဲ့တဏှာကိုချုပ်အောင်လုံးဝဆုံးမလိုက်နိုင်ဘူးဖယ်ရှားပြလိုက်နိုင်ပြီဆိုလို့ရှိရင်ဒုက္ခချုပ်ငြိမ်းသွားတဲ့နိဗ္ဗာန်ဆိုတာရတယ်အဲ့ဒီနိဗ္ဗာန်ရဖို့ကြတော့အကျင့်ကဘာလို့ဆိုရင်ဣဒံကောဘာနာဝိဝေဒုက္ခနိရောဓကာမိနိပတိပရာရိယသစ္စာဟုတ်ပြီတော့တေယတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝသမ္မာဝါယမောသမ္မာတတိသမ္မာသမာဓိဟောဒီမေစီမပတိပဲ။ကဲအချင်းချုပ်ပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်ဘက္ခသစ္စာနဲ့ဘာကိုလောက်ရမလဲ။ဘက္ခသစ္စာနဲ့ဒုက္ခသစ္စာကိုရှုသမုဒိယသစ္စာကိုပဲနိရောဓသစ္စာကိုမျက်မှောက်ပြု။ဒါဝိပဿနာ90ကိုမျက်စောပြပြောတယ်။ဝိပဿနာချင်းညင်လို့ရှိရင်ဘာလောက်ရမလဲဆိုရင်အဲ့ဒီဘဂင်ရှင်ပါခြင်းတရားကိုသဏ္ဍာန်ကိုထူတော့ထူတော့ပြီးတဲ့အခါကျတော့ဒုက္ခသစ္စာပေါ်မှာရှိပါအာယံဝိပဿနာရဲ့အာယံကဒုက္ခသစ္စာပဲဒုက္ခကိုရှုဒုက္ခကိုရှုတဲ့အခါကျတော့ဘာအကျိုးရလို့ဆိုရင်ဒုက္ခကိုရှုရင်သမုဒိယကိုပယ်ပြီးတော့နိရောဓကိုရောက်သွားတယ်အလုံးနှစ်ခုတစ်ခါတည်းပြီးသွားတယ်ဟုတ်ကဲ့အဲ့ဒါကိုမြတ်စွာဘုရားကဒီဓမ္မစကြာမှာဟောကြားလို့ဖြစ်ပါတယ်ဒုက္ခဆိုတာပိုင်းခြားသိဖို့ဖြစ်ပါတယ်။ဒုက္ခသမုဒိယဆိုတာဖယ်ရှားပြဖို့ဖြစ်ပါတယ်။ဒုက္ခနိရောဓဆိုတာမျက်မှောက်ပြုဖို့ဖြစ်ပါတယ်။ဒုက္ခနိရောဓကာမိနိပတိပရာဆိုတာလက်တွေ့ကျင့်သုံးဖို့ဖြစ်ပါတယ်လို့အဲ့ဆောဘုရားကလောကမဲ့ကိစ္စတွေကိုအချင်းချုပ်ဒီကမဇ္ဇတရားတော်ကိုဟောကြားတော်မူပါတယ်။တရားဝင်တရားချက်ကသုရောတိပရိသတ်ပေါင်းတော့ဒီပေါင်း1,598နှစ်မြောက်ကမဇ္ဇတရားနေ့ခါမှာဘုရားမြတ်စွာဟောကြားတဲ့ကမဇ္ဇတရားအချင်းကိုရှင်းရှင်းမြင်လာအောင်လို့ perspective အနေနဲ့ရှင်းလင်းဟောကြားတာဖြစ်ပါတယ်။ဒါကြောင့်မို့တရားချက်ကပြောတဲ့ပရိသတ်တို့ဒီကနေ့တပည့်သက်တရားတော်အတိုင်းလိုက်တာရှင်းသုံးခြင်းဖြစ်။ဘုရားမြတ်စွာဟောကြားညွှန်ပြတဲ့ဒုက္ခနိရောဓလို့ဆိုတဲ့နိရောဓသစ္စာတရားကြည့်အောင်ကိုယ်စီကိုယ်ကမျက်မှောက်ပြုနိုင်ကြပါစေကုန်။သတ္တဝါများစွာသတ္တဝိသမုခတ္တ
อัสสลามุอะลัยกุมวะเราะห์มะตุลลอฮิวะบะเราะกาตุฮูวิดามาตาชินญาตองจายะตาจายะกุนโดจาวิดาตะวินุสานญินอกิเลดาไซจาอุตะญะรุนีตะมุเวนดาเปญญาเวตินอิเมตินะเกตุเกเซนเวญญาเมเมยออมเปชาวะตุนีฮอนดูซิซิเมตุยชิจาวาเซกุนตะรี อัสสลามุอะลัยกุมวะเราะห์มะตุลลอฮิวะบะเราะกาตุฮูวิดามาตาชินญาตองจายะตาจายะกุนโดจาวิดาตะวินุสานญินอกิเลดาไซจาอุตะญะรุนีตะมุเวนดาเปญญาเวตินอิเมตินะเกตุเกเซนเวญญาเมเมยออมเปชาวะตุนีฮอนดูซิซิเมตุยชิจาวาเซกุนตะรี